على الذين استضعفوا في الأرض ونجعلهم أئمة ونجعلهم الوارثين ونمكن لهم. صدق الله العظيم. اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد. اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد.
ထားတယ်ရှေ့အောင်တစ်ထားတယ်အဲ့တိုင်းပဲထားတယ်ဒီလက်ရမ်းပေါ်မှာ
ပြဋ္ဌာန်းလိုက်တဲ့သူဒီနိုင်ငံရဲ့အာဏာပိုင်ခန္ဓာကိုယ်တွေကိုရုပ်ဝတ္ထုကိုအုပ်ချုပ်ခွင့်ရတဲ့နောက်တစ်ပတ်ကပြဋ္ဌာန်းလိုက်တဲ့ဒီဥပဒေကိုပြဋ္ဌာန်းတဲ့သူဒီနှလုံးသားကိုအုပ်ချုပ်ခွင့်ရတဲ့နဘူဝတ်ပိုင်ရှင်ဘယ်လိုလဲပိုင်နှလုံးသားကိုအုပ်ချုပ်ခွင့်ရတဲ့နဘူဝတ်ပိုင်ရှင်အဲ့ဒီအတွက်ကြောင့်သူတို့ရဲ့အာဏာပါဝါမှာကွာခြားမှုရှိတယ်ဒုနီယာကိုအုပ်ချုပ်ခွင့်ရတဲ့သူရဲ့အာဏာဒီအချိန်မရွေးကြောကျသွားနိုင်တယ်ပျောက်ကွယ်သွားနိုင်တယ်ဒါပေမဲ့နှလုံးသားကိုအလ္လာဟ်ကဘုရုကိုအုပ်ချုပ်ခွင့်ပေးလေအဲ့ဒီသူရဲ့အာဏာပါဝါဒီဘယ်တော့အခါမှရှော့ချပျောက်ကွယ်သွားတာမရှိဘူး။ဘာကြောင့်မရှိတာအဲ့ဒီရဲ့အဖြစ်ကိုကျွန်တော်မနေ့ကပေးခဲ့တယ်ဒုနီယာကအာဏာပိုင်တွေကဥပဒေတစ်ခုပြဋ္ဌာန်းမယ်ဆိုရင်ဒီဥပဒေကိုသူတို့ကိုယ်တိုင်ပါလို့ရေးဆွဲသူတို့ကိုယ်တိုင်ရေးဆွဲတယ်လူသားတွေရဲ့လက်နဲ့ရေးဆွဲတယ်ရေးဆွဲပြီးဒီဥပဒေပြဋ္ဌာန်းဒါပေမဲ့နဗီတမန်တော်တွေကဥပဒေတစ်ခုပြဋ္ဌာန်းမယ်ဆိုရင်နဗီတွေကမိမိဘက်ကနေဒီဥပဒေပြဋ္ဌာန်းခွင့်မရှိဝမာယန်တိကူအနီလ်ဟဝါအင်ဟူဝါအလ္လာဝဟ်ယူဟာနဗီတမန်တော်ပြောလိုက်တဲ့စကားမှန်သမျှအားလုံးကအလ္လာဟ်ဘက်ကလာတဲ့ဝဟီယာရိတ်တော်အဲ့တော့နဗီတမန်တော်တွေပြဋ္ဌာန်းပေးလိုက်တဲ့ဥပဒေဒီလည်းပဲဘုရုဘက်ကလာတဲ့ဥပဒေအလ္လာဟ်ဘက်ကလာတဲ့ဥပဒေအလ္လာဟ်ဆိုတာကဘာကီအင်ဆန်ဆိုတာကဖာနီအဲ့တော့ဖနာဖြစ်မဲ့လူသားပြတဲ့ဥပဒေဒီလူသားပြဋ္ဌာန်းတဲ့ဥပဒေဒီဖနာဖြစ်မဲ့အမြဲတမ်းဘာကီဖြစ်မဲ့အရှင်သခင်ပြဋ္ဌာန်းလိုက်တဲ့ဥပဒေဒီအမြဲတမ်းဘာဖြစ်နေဘာကီဖြစ်နေအဲ့ဒီအတွက်ကြောင့်သူ့ရဲ့ကြွားချမှုကိုကျွန်တော်ဆက်လက်ပြီးတင်ပြခဲ့တယ်ဒုနီယာမှာဥပဒေတစ်ခုအာဏာပိုင်ပြတယ်ဆိုတာဒီဥပဒေကိုလူအချင်းချင်းဆွဲလိုက်တဲ့အပေါ်မှာကျန်တဲ့လူတွေကဒီဥပဒေကိုလက်မခံရင်ဘာလို့ခွင့်ရှိပြင်ဆင်ခွင့်ရှိဘုံမရီဂျာနုဝနာနုဒီတာသူတို့လည်းလူပဲငါတို့လည်းလူပဲသူတို့လည်းယောက်ျားပဲငါတို့လည်းယောက်ျားပဲအဲ့တော့ဒီဥပဒေမင်းတို့ကောင်းတယ်ထင်လို့ဆွဲတယ်ဆိုရင်ငါတို့မကောင်းဘူးထင်ဘာလို့ခွင့်ရှိပြင်ခွင့်ရှိဒါကဟိုကဘာအဆက်ဆက်ကလေးကဟိုအရင်တော့ကဘယင်ခေတ်တွေတုန်းကဘယင်နေဥပဒေပြဋ္ဌာန်းတယ်ဘယင်ခေတ်တွေစိတ်သုံးသွားတော့ပါလီမန်ကဥပဒေပြဋ္ဌာန်းတယ်အဲ့တော့ဘယင်ပဲဥပဒေပြဋ္ဌာန်းပြီးဖြစ်စေပါလီမန်ကဥပဒေပြဋ္ဌာန်းပြီးဖြစ်ပါစေလူသားကိုအလ္လာဟ်ကအကယ်အတိညာအတိုင်းအတာတစ်ခုပေးခဲ့တဲ့အပေါ်မှာအဲ့ဒီလူသားဒီသူရေးဆွဲတဲ့ဥပဒေဒီဘရောမှာပြီးပြည့်စုံတယ်ဆိုတာရှိမှာမဟုတ်ဘူးဥပဒေတွေဟိုကဘာဦးတွေကလူသားတွေပြဋ္ဌာန်းခဲ့တဲ့ဥပဒေတွေပြောင်းလဲခဲ့တယ်လက်ရှိလည်းပြောင်းလဲနေတော့မယ်နောက်လည်းပဲပြောင်းလဲအောင်ပါဒါပေမဲ့အလ္လာဟ်ရှင်ရဲ့သခင်ကဒီဒုနီယာလောကကိုဖန်ဆင်းတယ်လူသားတွေကိုဖန်ဆင်းတယ်ကိယာမတ်တိပေါက်ပွားလာမယ့်လူသားအားလုံးကိုဖန်ဆင်းမဲ့အရှင်အလ္လာဟ်ကအားလုံးကိုဖန်ဆင်းထားတဲ့ပုံမှာအလ္လာဟ်အားလုံးကိုခြုံငုံပြီးတော့သိတယ်အင်နလ္လာဟ်အလီမ်အလ္လာဟ်ကအရာခသိကိုသိတဲ့ပုံမှာအလ္လာဟ်ဆွဲတဲ့ဥပဒေဒီလုံးဝပြည့်စုံမှုရှိတယ်ပြည့်စုံမှုရှိတဲ့ပုံမှာဒီဥပဒေကိုဘယ်တော့အခါမှဖျက်လို့လည်းမရဘူးပြင်လို့လည်းမရဘူးဝမာကာနလီမုအ်မီနင်ဝလာမုအ်မီနာအီဒါကဒ်လာဟူဝရဆူလူဟူအမရန်အန်ယကူနလဟူလ်ခီယာရတ်မင်အမရီအလ္လာဟ်နဲ့အလ္လာဟ်ရဆူလ်ကဥပဒေတစ်ခုပြဋ္ဌာန်းလိုက်ပြီးဆုံးဖြတ်လိုက်ပြီးဆိုရင်ဝမာကာနလီမုအ်မီနင်ဝလာမုအ်မီနာအန်ယကူနလဟူလ်ခီယာရာဘယ်အီမန်ရှင်အမျိုးသားမှဘယ်အီမန်ရှင်အမျိုးသမီးကမှအဲ့ဒီဥပဒေကိုပြန်လည်ပြင်ဆင်ခွင့်မရှိဒီမှာရွေးချယ်ပိုင်ခွင့်မရှိအလ္လာဟ်ပြဋ္ဌာန်းတဲ့ဥပဒေကိုထောက်ခံဖို့အတွက်ဘုရုရှိကမှထောက်ခံတာလည်းယူစရာမလိုအလ္လာဟ်ပြဋ္ဌာန်းတဲ့ဥပဒေဒီခေတ်တွေစနစ်တွေအားလုံးနဲ့အမြဲတမ်းကိုက်ညီနေမဲ့ဥပဒေတွေကိုအလ္လာဟ်ဘာလို့ခဲ့တာပြဋ္ဌာန်းခဲ့အလ္လာဟ်ပြဋ္ဌာန်းခဲ့တဲ့ဥပဒေတွေဒီအမြဲတမ်းမျှတတဲ့ဥပဒေကိုပဲအလ္လာဟ်ပြဋ္ဌာန်းခဲ့အလ္လာဟ်ရှင်မြတ်သခင်ပြဋ္ဌာန်းတဲ့ဥပဒေဆိုတာကအမြဲတမ်းလူသားတွေအားလုံးကိုဂိယုဏတွေပေးမဲ့လူသားတွေအားလုံးဖွံ့ဖြိုးတိုးတက်စေမဲ့ဥပဒေကိုပဲအလ္လာဟ်ရှင်မြတ်သခင်ဘာလို့မှပြဋ္ဌာန်းခဲ့အဲ့တော့ဟိုအာဒမ်အလိုင်ဆလာမ်ကနေပြီးတော့ဟဇရတ်အီဆာအလိုင်ဆလာမ်ဒီအလ္လာဟ်ရှင်မြတ်သခင်နဗီတမန်တော်တွေကိုဥပဒေတွေချီးမြှင့်ခဲ့တယ်အဲ့ဒီဥပဒေကိုရှရီအာလို့ခေါ်တယ်ရှရီအတ်လို့ခေါ်နောက်ဆုံးကျွန်တော်တို့ရဲ့နဘောသခင်ကျေးဇူးတော်ရှင်တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်ဝါဆလမ်ရဲ့ခေတ်ကာလရောက်လာအရင်တော့ကတမန်တော်အရင်
دنیا کو سیلو کھیرے نبی نے عالم کو اللہ سمیت رکھیں گا اچھائیں کالا اتائیں دا تکوری بے سیلو کھیر اچھائیں لے کنتا مشیرے نیالے کنتا مشیر وہ آدم علیہ السلام نے عیسیٰ علیہ السلام جی اللہ سیلو دے نبی جمعونو ریبا اچھائیں کنتا مشیرے نیا کنتا مشیر اور اری پوما دروگو اللہ چھیمی نے شریعت کالے اکا اتنے بے چھیمی درویے کھک کالا اتوے درویے میونوے نے کنجی دے اوبرے اللہ بے اللہ چھیمی گے ابھی میں تنوریے نبوت کی جیدو روشیں تمام میں جی صلی اللہ علیہ وسلم کا خاتم النبیین کے دے نوسم نبی تمانو جو کے دے اری پوما تمام میں جی صلی اللہ علیہ وسلم کو اللہ چھیمی لائی دے نبوت کا اچھائی کالا آپ کے لے اکاتا مشین بائناو لے سے تمانوئے شریعت کا قیامت اچھی کو اللہ کا اتوں کیوں نے اوما اری قیامت پیدوارو تمانو کو ما چھا بیدے دی شریعت پیمنا مپیدوارو جنت اچھی کو پاما انہیں چند میں قرآن کو شریعت سرے پورننے اللہ چھیمی نارے اری چند میں قرآن چنورو کو بیدی اتوں میں ماں دنیا میں وہ قبرتی لے لائے میں حسرتی لے لائے میں نوسم جنت یو کوئی نوما اللہ سمیت خیمے میں چمیہ قرآن بلاو حفظ لو ڈھالے میں بلاو بے آہو سونالے دنیا جو میں یا اللہ چنو سورہ فاتحہ آہو سونالے اللہ جو میں سورہ فاتحہ آہو سونائے میں اسے فنے سے گامی میں تلاوت تو اری دفعہ میں الحمدللہ رب العالمین اللہ تو کو جنت میں اسے کسیم یہ میں الرحمن الرحیم اللہ کسیم یہ میں مالک یوم الدین اللہ کسیم یہ میں پائنے نبیو جو میں چنو سورہ سے بویارے یعنی میں اسے نیتھم یہ میں نبیو جو میں یا اللہ چنو سورہ یاسین یارے میں سفا نبیو جو میں یا اللہ چنو سورہ تبارک الذی یارے میں سبی روپا حافظ سب دیولا میں یا اللہ چنو گارو تتلو آنو سونارا تیرے دینی قرآن کو چنو ممیو چنو آیت پاؤں چھو ٹاؤنے چھو یانے چھو سے چھو آیت ہوں یارے اللہ سمیت خیمے میں تلاوت تو میں آیت تا آیت پھر دائیں میں جنت پانا اسیں تسیں یہ بھی اور تمنوئے شریعت بیلی پام لے بھائی جنت تھی پام جنت کا اسوم شیلہ بھائی جنت پانیا میں کالا کنٹھ چیسیلہ کسی خالدین فیہا ابادا اور تمنو جو اللہ چھیمی لائی دے شریعت تمانو کو اللہ چھیمی نے نبوت کا اچھائی کالا آپ لے کنٹھ چھ مشین نیا دیتا آپ لے کنٹھ چھ مشین کا فتل للناس لوکھتے آلو کو اللہ سیلو لائنا جنات آلو لے پاک اور تمانو کو اللہ چھیمی لائی دے نبوت کا تاچے کہنے اچھائی کالا اتائیں دا مشین کالا کنٹھ چھ مشین نیا دیتا کنٹھ چھ مشین بینے اللہ کا تمانو کو نبوت بے بھی سیلو لائی دے پوما تمانو کو چھیمی نے شریعت کا لے پیچھے دو نے شریعت کو اللہ چھیمیں گے وہ آدم علیہ السلام کا نے عیسیٰ علیہ السلام تھی بے نبی تمانو وہ ماں اللہ کا پیچھے دو نے شریعت اللہ چھیمیں ڈھارا اسی بھائیوں نے تروئے نبوت کی باؤنی نے کہنا رے اری پوما ترو کو چھیمی نے شریعت کا لے اکاتا نے دائمیں تمانو میں صلی اللہ علیہ وسلم یہ نبوت کا اکاتا مسیح پوما تمانو کو چھیمی نے شریعت کو لے بے اللہ اکامل اٹھاو تمانو کو اللہ پیچھے دو نے شریعت کو چھیمی نے امیر المومنین حضرت عمر بن خطاب رضی اللہ تعالیٰ تکیسی کو دیئے یہودی دیا بیولاد تمام نبی صلی اللہ علیہ وسلم کوئل اندوابی حضرت ابو بکر صدیق رضی اللہ تعالیٰ تکی کوئل اندوابی حضرت عمر یہ خلافت یہ کالا یہودی جناشی دیا بیولارے یولابی و حضرت عمر رضی اللہ تعالیٰ تکی کو پیورے یا امیر المومنین او ایمان سے نیے گاؤں گاؤں او ایمان سے نیے امیر صاحب آیت تقرؤونها فی قلوبکم منو پھیو ترے زینیرے آیت منو پھیو ترے زینیرے جنے ماں آیت تا آیت سیرے لو نزلت معاشر الیہود اکیوے اری آیت کا منو اسلام دانا ونی پوما مچھابے وینے دی قرآن نے ماں اللہ مچھابے وینے غارو یہودی نے کو اللہ چھیمے میں تورات چانے ماں اری آیت کو اللہ پے میں سوئے لتخذنا هذا اليوم عیدا اری آیت چارے دی جوٹائیں گارو کرینے کو اتنے چھے گارو چیپا میں تمہ پیولو کوئی مسوچے لو حضرت عمر رضی اللہ تعالیٰ دیکھیں یہودی کو میرے بے آیت دے یہودی پھپیارے الیوم اکملت لکم دینکم واتممت علیکم نعمتی ورضیت لکم الاسلام دینا
ဒီနေ့ဒီအချိန်ဒီခါကနေစပြီးတော့မင်းတို့အတွက်မင်းတို့ရဲ့ဒီင်ကိုပြီးပြည့်စုံအောင်လုပ်ပေးလိုက်ဝအတ်မမ်တူအလိုင်ကွမ်နိမတီအလ္လာဟ်ချီးမြှင့်တဲ့ဒီင်လည်းပဲအလ္လာဟ်ရဲ့နိမတ်ရူဟာနီနိမတ်ထဲမှာပါတယ်ဝအတ်မမ်တူအလိုင်ကွမ်နိမတီငါရဲ့နိမတ်ကိုမင်းတို့ပေါ်မှာငါပြီးပြည့်စုံအောင်လုပ်ပေးလိုက်ပြီးဝရဒီတူလကုမ်အစ္စလာမ်ဒီနာမင်းတို့အတွက်အစ္စလာမ်သာသနာကိုငါကနှစ်ချိုက်စွာရွေးချယ်လိုက်အဲ့တော့ကျွန်တော်တို့ကိုတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်ဝါဆလမ်ချီးမြှင့်ခဲ့ဒီရှရီယတ်ကျွန်တော်တို့လက်ထဲကိုပေးခဲ့တဲ့ရှရီယတ်ဆိုတာကပြီးပြည့်စုံဒီရှရီယတ်ကျွန်တော်တို့လက်ထဲရောက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဘယ်ဘက်မှလှည့်ကြည့်ရမရှိကျွန်တော်တို့ရဲ့ဘဝလမ်းညွှန်မှုကိုမွေးတဲ့အမိဝမ်းကနေကျွတ်တဲ့အချိန်ကနေစပြီးတော့ကျွန်တော်တို့ရဲ့ဒီခန္ဓာကိုယ်ကြီးကိုမြေကြီးအောက်ထဲကိုသွားပြီးအနံလိုက်တဲ့အချိန်ဒီဘဝရဲ့မျက်တမိတ်တိုင်းအတွက်အစ္စလာမ်မှာကျွန်တော်တို့အတွက်လမ်းညွှန်မှုတွေအပြည့်အဝရှိအဲ့တော့တစ်ပင်တစ်ခုဆိုတာကအပင်မြင့်သွားရင်ပုံပြီးတော့ဗာဖြစ်လေတိုက်တာခံရအတိမရှိတဲ့အပင်ဘလို့မှမော်ကြည့်ဖို့တော့စိတ်မဝင်စားဘူးဒါပေမဲ့အပင်မှာအတိတီးတယ်ဆိုရင်တော့ဘာလို့ခဲနဲ့တော့အပြစ်ခံရအဲ့တော့ဒီနေ့ကျွန်တော်တို့ပတ်ဝန်းကျင်တွေမှာအစ္စလာမ်ကိုစော်ကားနေတဲ့ရှရီယတ်ကိုဖျက်သိမ်းပြီးပြောတယ်ဒါတွေဘာမှထူးဆန်းတဲ့ကိစ္စမဟုတ်အစ္စလာမ်နဲ့ပတ်သက်ပြီးတော့မနာလိုခဲ့တာကဘယ်နေ့စပြီးတော့အစ္စလာမ်ဒုနီယာမှာစပြီးဝေးပွားလာလဲအဲ့ဒီနေ့ကနေစပြီးအစ္စလာမ်ကိုမနာလိုခဲ့တယ်ဒီနေ့အထိလည်းရှိနေသေးပဲအဲ့ဒါကဘယ်ထိသွားနောက်ကေယာမတ်အထိသွားမှာတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်ဝါဆလမ်စပြီးတော့ကျင်းညာတဲ့ဆဖာတောင်ပေါ်မှာတက်ပြီးတော့တမန်တော်ကျင်းညာတဲ့ယာအယူဟန်နာစ်ဒီနေ့ကျွန်တော်တို့ကိုစာထားတဲ့ဆရာတို့မီဒီယာဆိုတာကကဘာမှာတော်အရေးပါလာပြီမီဒီယာအားသုံးပါလို့ပြောတယ်ဘိုင်တို့အခုမှမီဒီယာရဲ့အရေးပါမှုကိုသိတာတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်ဝါဆလမ်နှစ်ပေါင်း1400အရင်ကတည်းကတမန်တော်မီဒီယာအားကိုသုံးခဲ့မက္ကာမှာအဲ့ဒီခေတ်ကအကြီးဆုံးမီဒီယာဌာနချုပ်ကဆဖာတောင်ပဲမက္ကာမှာတကယ်အရေးပါတဲ့စကားတစ်ခုပြောခြင်းနဲ့တကယ်လူတွေလုံးဝယုံကြည်စိတ်ချလာအောင်လိုအပ်တဲ့စကားတစ်ခုပြောခြင်းနဲ့ဆိုရင်အဲ့ဒီလူကြီးဆဖာတောင်မှာတက်ပြီးပြောရဆဖာတောင်ပေါ်ကနေတယောက်ကအားလုံးကိုဖိတ်ခေါ်ပြီးစကားတစ်ခုပြောပြီးဆိုရင်အားလုံးလက်ခံတယ်ဒီနေ့ CNN ကသတင်းတစ်ခုတွင်းလိုက်တယ် BBC ကတစ်ခုခုပြောလိုက်တယ် VOA ကတစ်ခုခုပြောတယ်ဆိုကျွန်တော်တို့နှရွက်တွေထောင်သွားတယ်ကျွန်တော်တို့မျက်လုံးတွေကျဲသွားတယ်အဲ့ဒီတိုင်းပဲအဲ့ဒီခေတ်ကမက္ကာမှာရှိတဲ့ဆဖာတောင်ဆိုတာကယနေ့ရှိတဲ့ CNN နဲ့ BBC နဲ့ VOA နဲ့အများကြီးမြင့်တဲ့ဒီဟာဒီမီဒီယာဌာနချုပ်ပဲတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်ဝါဆလမ်နဗူဝတ်ရတာနဲ့အဲ့ဒီမီဒီယာကိုတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်ဝါဆလမ်အရင်ဆုံးအသုံးချခဲ့တယ်ကာဘာမှာတော့ပြောပြီးတော့အလ္လာဟ်တပါးတည်းရှိတယ်အရင်မကျင်ညာဘူးကာဘာဒီအဲ့ဒီတော့ကမီဒီယာရဲ့ဌာနချုပ်ကိုကာဘာဒီအီဘာဒတ်လုပ်ရတဲ့နေရာမီဒီယာဌာနချုပ်ဆဖာတောင်ပေါ်တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်ဝါဆလမ်တက်သွားတယ်ကိုရရှိရဲ့မက္ကာကလူရဲ့မျိုးနွယ်တစ်ခုစီကိုခေါ်တယ်ဟောပြီးတော့တမန်တော်ကျင်းညာတဲ့အားလုံးကိုယာအယူဟန်နာစ်ကူလူလာအီလာဟာအီလာလာတုဖလီဟူန်မင်းတို့အလ္လာဟ်တပါးရဲ့ရှိတဲ့ဆိုတာကိုလက်ခံမှာတောက်ကနေဖွင့်အောင်ဝန်ခံမှာတုဖလီဟူန်မင်းတို့အောင်မြင်မှုရအဲ့ဒီခါမှာစပြီးတော့အစ္စလာမ်မက္ကာမှာဝေးဖွားလိုက်ပြီးအဲ့ဒီအချိန်မှာအစ္စလာမ်ကိုစပြီးတော့ဟာဆတ်လုပ်ခဲ့တာဘယ်လိုလဲပဲအဘူလဟဘ်ဘယ်လိုလဲပဲအဘူလဟဘ်တဘလကဆာအီလလ်ယောမ်အလီဟာဇာဂျမာအတနာအဘူလဟဘ်တမန်တော်ကိုတော်တော်စိတ်ဆိုးပြီးတော့ပြောတယ်မင်းကဒီကိစ္စအတွက်ရေးကြီးခွင်ကျယ်လုပ်ပြီးတော့ဒီမီဒီယာအားတုံးပြီးတော့မင်းလာပြီးတော့ငါတို့ကိုလာပြောတယ်မင်းပြည့်စည်ပါစေနောက်ဆိုပြီလားတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်ဝါဆလမ်ကိုချိန်သေးတယ်ဒါပေမဲ့တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်ဝါဆလမ်ဘာမှပြန်ပြီးတော့တုံးပြန်ပြီးအဖြေမပေးခဲ့ဘူးတမန်တော်ဘက်ကနေအလ္လာဟ်ရှင်မြတ်သခင်အဖြေပေးတယ်တဘတ်ယဒါအဘီလာဟ်အလ္လာဟ်ကျင်းညာတယ်အစ္စလာမ်ကိုမနာလိုတဲ့လူရဲ့တွားရလမ်းကြောင်းကပျက်စီးခြင်းပဲအစ္စလာမ်စမွေးတဲ့နေ့ကလေးကစပြီးတရေတင်ပြီးပေါ်ဖွားတဲ့နေ့ကလေးကအစ္စလာမ်ကိုမနာလိုတဲ့လူပေါ်ခဲ့တယ်ပုတ်ခတ်စော်ကားတဲ့လူတွေပေါ်ခဲ့တယ်ဒါပေမဲ့အလ္လာဟ်ရှင်မြတ်သခင်ကအဲ့ဒီနေ့ကလေးကမွတ်စလင်တွေကိုပြောတယ်ဘာမှစိတ်သက်ကြစရာမရှိဘူးတဘတ်ယဒါအဘီလဟဘ်အစ္စလာမ်ကိုစော်ကားတဲ့လူအစ္စလာမ်ကိုမနာလိုတဲ့လူတွားရမယ့်လမ်းကြောင်းကဘုရားရဲ့လမ်းကြောင်း
Abu Lahab ye lanya Baru lanya le ba Abu Lahab ye lanya Abu Lahab te doro janaza chamelu shi Jano ku name ri kai bi lo jano pyo lu yare Kaba ma Islam ko dukha ri pe bi lo Deke naingan ye kaung kaung ji de te dware chei ma janaza ma twa me lu shi Alu ri amyayi be Dari along a baru lande le so Abu Lahab ye lande Abu Lahab ye lande Ari Abu Lahab ye amwe baru sakan le Abu Jahal sakan baru sakan le ba Abu Jahal tamone Nabi sallallahu alaihi wasallam ko ma Quran thabi dine pyo ne Shariat ko phat dai me ni myo we pyo ne Shariat ko phat dai me daga di khike Abu Jahal be tamone Nabi sallallahu alaihi wasallam ko ma Quran sabi cha garega di Quran ko ai tu pyo ra tu Abu Jahal ye daga lesson kan bi yaw la ayin garega pyo gera Makka ga lu ne tamano ko suswere tamano e Quran ne padda bi ko pyo re alaga diya ga bama Allah ba ga cha la ra ko dikhe ma le jaro ne ma sao sa bi padda be daga nauzubillah Muhammad ka duwa ne cha chan ni ko le la re Syria ko khiji ne twa re twa bi ari pinya sin ni siga ne Yahudi pinya sin ni Isai pinya sin ni siga ne bi lo ma pinya re kho bi lo ma tu ga sa na ku ye lai de ye bi lo ma tu ga Quran phit de nga ko ma Allah ye pyare ko yaw de so bi lo pyo de so bi lo ye ja de da pe me ari so swe de ka ari de ka shi ke de tamon Nabi sallallahu alaihi wasallam Jamia Quran ne ayat cha la re sahaba re ko di ayat cha la jaw ati pe re Makka ga ne ko ati pe re da pe tro tamon Nabi sallallahu alaihi wasallam ko mana lo re Abu Lahab ye lande ko lai de mana lo bi lo ma tamon ko we phan ne da ga ro mi di Quran ka ro da long wa ma phit ne bu da me ba ka mi thwen na ra aur Allah se me dekhen parama udum Quran ne ma sai kho Quran ne ma sai kho alif lam mim ذلك الكتاب لا ريب فيه ذلك الكتاب لا ريب فيه Kisau ma dwi hat nandiya anie shi gaba ma sai kho mu ne sa ge de jan me Quran me shi sau de jano ro phat ji ba apse ma apa za ri ma ba pa ma le so yin ame ma ne pake ma bu ma na shi thap ya ba Now the change can be completed kama di ma balo biru. Pimbe me. Pino ay susu biro diari ko tem biro balo biya. Teacher Quran ka sagre ko achinyare. Zalikal kitabu la raiba fi. Zalikal kitabu apa ba la raiba fi. Madhaba. Di chane ma diha tandiya ali machine. Mero dare teacher pe diya malo وَإِنَّا نَحْنُ نَزَّلْنَا الذِّكْرَ وَإِنَّا لَهُ لَحَافِظُونَ Thabe gere ko wale dincha ma tandiya mashi chisa biro le be dincha ne patabi tandiya ma pwa nga dincha ko thabe re singa dincha ko thei me samsau ine gaba ma akwe le mashi nukta talong no akwe le mashi de jan pya so yin jamia Quran pya pya Jamia Quran pya pya di Jamia Quran ne patabi asore balam nile soe ine Makka ko hajjo ko dwal namaz ma Imam Sudais ka alhamdulillahi rabbil alamin do phalai jamane nga duga pore ha ngaro nanga ma phata le di ayat pe Afrika ka lare duga le pore ngaro nanga ma le di ayat pe phata England ka lare duga le pore ngaro si ma le di ayat phata Brazil ka lare duga pore ngaro ya Brazil pani ma le di ayat ko phata Ar-Rahmanir Rahim do pore aro pore ha atu dube ngaro bama akwai musi Sudais ka ayat ku phalai lo naingan na ko delega nauzubillah ngaro naingan ka phani re Quran ayat ne lwere lu chinyara chaula ba chau da Islam ye haqqaniyat pe Islam ye mankamu pe gau zama Allah ko jesu te zama Allah ta'ala ko chere Islam ka na छीने नार सबसे अजीम मजहब इस्लाम है हमारा कहते हैं जिसको मुस्लिम वो नाम है हमारा कौन यूबी प्योबा इन्हें गबागा ने मुस्लिम नो प्योरा चनरो बे इन्हें गबागा प्योरे इस्लाम सुरा चनरो लखा नारे तार नावे वे बाजिने ने वे बान बाजे पक्का छने ने पक्का बाजे ताऊ गांव ने साउंड वालो ताऊ बामा फिर बाजे आमसी गांव में कोई में मैं डीला डीला तालाई ता
ထိန်နေကိုတာနေတာပဲဒီလကြီးကဖြူခွေးပြီးတော့တောက်ပနေတာပဲဆိုလက်မကျင်တဲ့လို့ဘောပေါ်ပြီးတစ်စွေးနဲ့တွင်းအဲ့ဒီတစ်သူ့မျက်နှာမှာပဲသူကြောက်အလ္လာဟ်ကျွန်တော်တို့ကိုချီးမြှင့်ထားတဲ့သာသနာပြီးပြည့်စုံတဲ့သာသနာစာရနဲ့ကိုကျင့်ကြတာဒါဒီကလ်ကီတာဘူးလာရိဘဖီဒီကျမ်းထဲမှာတန်တရားဒွိဟတန်တရားမရှိဘူး6ပြစ်ကင်းတဲလဲစင်အမားအပြစ်6ပြစရာတခုမှမရှိဒီထဲမှာပြောထားတဲ့စကားတွေမှားတယ်ဆိုတာဘယ်သူမှယနေ့ဒီနှစ်ပေါင်း1400ရှိသွားပြီအထောက်ထားနဲ့တင်ပြလို့မရဘူးအရင်စကြကြတဲ့ကလည်းဒီအတိုင်းပဲရှိတယ်ဝအင်နာလဟူလဟာဖီဇူအဲ့ဒီတိုင်းရှိအောင်ကေယာမတ်တိလည်းဘယ်သူထိန်းသိမ်းမှာအလ္လာဟ်ထိန်းသိမ်းဒီကြားတဲ့ကမှာဟာမဟုတ်ဘူးကွာငါတို့လက်မခံဘူးဒါကအလ္လာဟ်ဘက်ကကြားတဲ့ကျမ်းမဖြစ်နိုင်ဘူးဆိုအလ္လာဟ်ရှင်မြတ်တဲ့ခင်ကုရ်အာန်ထဲမှာစိတ်ခေါ်တယ်قل لئن اجتمعت الإنس والجن على أن يأتوا بمثل هذا القرآن دنیا میں شیرے لوداری دنیا میں شیرے جناتی آلو قوم میرو بمثل هذا القرآن على أن يأتوا بمثل هذا القرآن دی قرآن کہہ دو قرآن تکو لو میں سوئینے لو میا قل لئن اجتمعت الانس والجن على ان ياتوا بمثل هذا القرآن اور صحیح کھولے اللہ سمجھتے کہ صحیح کھولے جمع قرآن میں دی جانے پتہ بھی تندیا شیرے داگا لولوٹے جامع دیگر خشی جنجوں میں منوے اسویا دیا دی محمد لوٹھارے چین صلی اللہ علیہ وسلم منوے زگانے دیا دی محمد پھینارے چین سوئیں لولوٹے چین سوئیں ہم ریدالن ونانو ریدال ملے لوبے نالے لوبے اب دی چندی محمد صلی اللہ علیہ وسلم دروئے اکھوں ہویا کیوں نہیں رہا جنروں نیرے سینا حضرت محمد مصطفیٰ صلی اللہ علیہ وسلم منو اکھوں ہویا دیا دی محمد دھارے چین سوئیں محمد دو سوئیں الو چین منو لے لو نیام مکہ میں اریکے کا عربی جونے بھی امیاجی بے یہودی رہنے والے سیرے اسلام تاناوی نیرے والے سیرے کافر مسلم نیرے والے سیرے مینو الو چیالی دکو لو بیا شیسا بیرو اری سی کھوجے اپھی بیمے دیاو ماں مسیرو اللہ کا تھبیرو سو بیرو دورے فاتو بی عشر سوار مثلی مفتریات فاتو بی عشر سوار مثلی مفتریات دی چانا محمد دو تھارے سوئینے منو لے بے تنو جو بے چان تکو لو ملو نے سورہ سیبو بے کھاتو لو سورہ بنا کو لے بے سورہ سیبو اللہ بے منو یہ بیا ایری سی خومو مالے بے ترو ما اپھے مشی اور اللہ سمجھ دکھیں گا چھپی لو سی کھولے وَإِن كُنْتُمْ فِي رَيْبٍ مِّمَّا نَزَّلْنَا عَلَىٰ عَبْدِنَا فَأْتُوا بِسُورَةٍ مِّن مِّثْلِهِ وَادْعُوا شُهَدَاءَكُم مِّن دُونِ اللَّهِ إِن كُنتُمْ صَادِقِينَ اللہ سمجھتے کہ نو سب سے کھولے وَإِن كُنْتُمْ فِي رَيْبٍ مِّمَّا نَزَّلْنَا عَلَىٰ عَبْدِنَا غائے بندہ بما چھابیرے دی جانے پتہ بیرو منو تنجیاسی رے سوئے فَأْتُوا بِسُورَةٍ مِّن مِّثْلِهِ دی قرآن نیگا سورہ دبولاو بے لو بیا قرآن نیما پارے سورہ دبو بے اری سورہ لے بے سورہ بقرہ کیا میں لو مبیو والعصر ان الانسان لفی خسر الا الذین آمنوا وعملوا الصالحات وتواصوا بالحق وتواصوا بالصبر اللہ سورہ لو لے یا تلو ملو نہیں جاؤ میں سیرے انا اعطیناک الکوثر فصلی لربک وانحر ان شانئک هو الابتر جاؤ میں سیرے اللہ سورہ دبولاو منو جیبیا وَذَرُوا شُهَدَاءَكُم مِّن دُونِ اللَّهِ تیاو ریلو کو مبیو اللہ کا لوے چاہتے منو اپونجی تاؤنو یارے دو منو کو اپونجی پیمنٹ لی آلو کو کھو کومٹی نے پھوئے میٹنگ نے لو پسانی امیانی تو بیرو منو دبولاو لو بیا ارا لے بے اپشے مپینے ابو بالو لے سو مکہ دانی کو اللہ کا نیلہ بہتوں میں قرآن کا مانے سورہ اللہ سنت کے اٹھاری پیارے صحیح کھوڑاری لو دے نو سو اپھی مپینے کو مکہ کا دی بالو لے سورہ گنہ بہت بات والے بھائی
Kana berubah. Beda. Contoh dia malah turun di dalam pemiasi. Contoh dia malah turun di sini. Tulai berubah. Kami tuare berlihat tuaro. Beda tuaro berlihat dah. Ado makama teman Nabi sallallahu alaihi wasallam ye di Quran ko rumah shelo me yaro baloma me yaro nauso abuna byoge de bahute diga bahute punna me gana wa biro Abu Jahl ga chinyare Hazrat Abdullah bin Abbas radiyallahu ta'ala de kisse tangere nauso Quran ko shelo me yaro Abu Jahl ga makama لا تسمعوا لهذا القرآن والغوا فيه لعلكم تغلبون تو یہ چیناجے چنو میں قرآن میں اللہ سنت کے مینا ابو جہل کا بولے لا تسمعوا لهذا القرآن او پریتا کونو منو دی قرآن کو لب کھانے یہ نیو میں بولے بترا سینی نے سے یہ اکاؤنٹ جوڑا وے دی شریعت کو کہتے ہیں دی قرآن کو جوڑا دادی ابو جہل امویدا اموینا میں پوری حکومت جوڑا ہو گاگا نے پاؤں پاؤں لے آئیں گا بلو جوگیرا ابو جہل جوگیرا بے اور ابو جہل جناز آلے پھاملو مسیح ابو جہل دفن لے لو ملو مسیح ابو جہل نوسو بدریے جیوین کے دھیما سبارو دوالے لا دوالے اری لا پیسے میں قیامت تھی کو اللہ سمیت رکھیں دی قرآن کو سوگارے آلو اری ابو جہل کو پیرے لا پیسے اللہ آلو کو پیما لا تسمعوا لهذا القرآن منو دی قرآن کو نام لاؤنے والغو فی دی محمد دی قرآن کو تلاوت لو بھی سو منو سونیا جا منو خواجا لورے دی قرآن کو صحیح ہوئے داؤں لو جا لعلکم تغلبون نیولے نے ارما منو نوامو مو یا میں یارو مدی اللہ سمیت رکھیں بدریہ جیرینٹے دیما ابو جہل کو لاپے سے میرے انشاءاللہ تعالی دیدی لینے کو لوے میں قرآن کا پیورے دگا ملوے دیا این قرآن کو سوگارے کیسے سے دی ابو جہلی ابو ادام ہوئی گا آرم اللہ لاپے سے بے ہوئی الحمدللہ اللہ سمیت رکھیں چیز ہوئے اللہ کا چنرو کو کی وارے شریعت چھیمے نہ دی پوما چنرو بے پھوکا کھان باما گونے تھے دیا تو ابھی لو اچھے اتنے لوگوں متاؤں جنالو جنو لارے سنجالو یا نام لے لو دبو مپاولو سورگاتے چھنے تیمیرو ما پھے سنجے بیلو یا کلنا تائیدے دوگا پھے مشیم کلنا تائیدے دوگا اللہ سیدے اچھے نائے ابو جہلیے تو آیا لیں آلو بالو یہاں تیجابو ہلو تمہوں میتی صلی اللہ علیہ وسلم کو اللہ سے میں تکھیں چھینے لائے دے شریعت کا پیپے دونے شریعت کئی جواب باو گلا گا اسلام یہ چیزیں کنرو نلو نارے مسیح کنرو یہ کھلیری نلو نارے بجائی تھے ہویا دیکھیں ماگا جو کوئی تو بائی سایا مانتا آپ کوٹر وقت اور تو یہ بیٹ میں سو جو واقع لانے سرو اسلام نے پتر بیرو کنرو سے ہی درما تو یہ عظمت اللہ تھے نہیں مادی تو پھر بھی اسلام یہ چیزیں کنرو نلو نارے گا پھر بھی یور تاکہ کہونے لکھ نہ رہو تو آنے دنیا جگہ باجی بے پھر نہیں بادی تی جانا گا چنرو لوپھی مسوکو ہوئے چنرو نلو نارے ماں اسلام یہ چیزیں روسیہ میں تیرے دی ایمان چنرو بالو دعا تھینک دعا میں تھا میں چنو میرے ایمالے میں دی ممبر ماں چنو کھنا کھنا پیوک دے نیارے ماں پیورے اکول ایسے ویڈیو میں چنرو اسلام تارنا ہوئی نیٹوے نلو نارے ماں ایمان سینے رے سوئیں بلو اچھے نیٹو بے چوانی چھپا دی سیلے شویٹی بے تیلے شویٹی بے چنرو اسلام تارنا ہوئی نیٹوے تیم یہ دی سورا تیم یہ دی سورا والبعث بعد الموت تیمی سمجھا تھاما اری نیجی پھدا لے بے دی کھانا کنی کا پھدا اللہ تیرا نے چنرو کو شویٹی ساؤں میں شویٹی سورا کا گواما لوا شویترے تدھو امیت نو دارے تمو اچینوں تمالو شوی سوگیرو تونونا اللہ تیرا نے چنرو کو اللہ قبر ماں چھیمے ماں علی شویٹی دے باما نئے سے نو میں اثار پیا مگاتا ایمان سے دیاو کوئلوں دوابی تو وہ آلوں کفن فبیرے
သွားပြီးတော့မြေကြီးထဲမှာဒဖန်လုပ်ပြီးတော့ပြန်လာတဲ့အခါကျရင်ဒီပုဂ္ဂိုလ်ကိုဝန်ကနဲ့နကီလာသွားပြီးမေးကျွန်တော်တို့ဒဖန်ကျိုးတွေပါလေတေချာချီပြီးတော့ဗာပြန်လုပ်ပေးခဲ့ကဘရရပြန်ဖြီးပေးခဲ့ကျွန်တော်တို့ပြန်ဖြီးပေးခဲ့ဝန်ကနဲ့နကီလာပြီးတော့မေကုသုံးခုမေးဘယ်နှခုမေးမလဲဗျမေကုသုံးခုပထမမေကုပါမေးမလဲဆိုတော့မရဘုမေးအရှင်ဘယ်လိုလဲဒုတိယမေကုမေးမယ်မာဒီနုမေးရဲ့တာရဏဘာတတိယမေကုမေးမယ်မန်နဘီမေးရဲ့နဘီမင်းတို့စီကိုအလ္လာဟ်ဆေးလိုက်တယ်မင်းလက်ခံထားတဲ့နဘီဘယ်လိုလဲအဲ့တော့ဟာဒီစ်တော်ထဲမှာလာတယ်တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်မင်းနဲ့အကယ်၍တဲ့အဲ့ဒီကဘထဲမှာရောက်သွားတဲ့လူကမုဆွလီဖြစ်ဘာဖြစ်မလဲပဲမုဆွလီဆိုတာပါမုဆွလီဆိုတာနမတ်5ချိန်ပလီမာလာပြီးတော့ရမဇန်မှာဖတ်တဲ့လူအမြဲတမ်းဖတ်တဲ့အမြဲတမ်းပါလဲပဲအမြဲတမ်းနမတ်5ချိန်ဖတ်တဲ့နမတ်ကြီးဖြစ်အဲ့ဒီကကြရင်ဘုံကနဲ့နကီကလာရက်တဲ့အခါကျရင်နဲ့အလ္လာဟ်ကကွယ်လုံတဲ့လူကိုဘာမြင်ဝင်ပြမလဲဆိုတော့အနောက်ကဘိုးဘုဆမိုင်းစဝိုင်းမှာနေဝေနေတဲ့မြင်ကွင်းကိုပြသူ့ဆိုပေစွာတိအချိန်မှာမြုပ်လိုက်ပြီးဖြစ်စေဇောတဲ့အချိန်မှာမြုပ်ပြီးဖြစ်ပါသည်ညတကောင်ရင်မြုပ်ပြီးဖြစ်ပါသည်ဘယ်အချိန်ပဲမြုပ်အလ္လာဟ်ရှင်ရဲ့တခင်ကသူ့ရဲ့အမြင်မှာတဲ့ဘာပြမလဲဆိုတော့အနောက်ကဘိုးဘုဆဝိုင်းမှာနေကဝင်တော့နေကမေးတေနေဝင်တော့မဲ့ပုံစံကိုပြဒုနီယာမှာဘယ်ပုံစံပဲဖြစ်နေပေါင်းတော့လေရအရင်ကတော့စဉ်းစားမယ်ဒုနီယာမှာနေကမဝင်နေဘူးဒုနီယာမှာနေကအပေါ်မှာမိုးတဲ့နေအခဲထဲမှာဘယ်လိုပြမလဲဆိုတော့ခေတ်ကြီးကဘယ်လောက်တိုးတက်လာလဲအစ္စလာမ်ကအလောက်ဖန်နေဆိုတဲ့အထောက်ထားတွေပေါ်လာဘယ်ပြင်မှာဘယ်လိုပဲနေကဘယ်အခြေအနေပဲရောက်တီဗီထဲမှာနေဝင်တာမပြောက်လားခပ်အလ္လာဟ်ဆုရတဲ့ဘာမှခက်ခဲမှုမရှိအဲ့တော့နေဝင်တဲ့ပုံစံပြတော့ဒုနီယာမှာတဲ့တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်မင်းနေအကယ်၍အဲ့ဒီလူဟာဒုနီယာမှာအဆလ်နမတ်ကိုဆွဲမြဲဖတ်တဲ့ဘယ်နမတ်လဲဗျအဆလ်နမတ်အဲ့တော့ဘိုင်ပြောမယ်အင်ရှာအလ္လာဟ်ဒါဆိုရင်တော့ကျွန်တော်တစ်ချိန်လောက်တော့ကျွန်တော်နီယတ်ပက္ကာနီယတ်လုပ်လိုက်ကျွန်တော်ဘာဖတ်အဆလ်နမတ်အဲ့တော့ပညာရှင်တွေသင်ပြတယ်အဆလ်နမတ်ဆိုတာကတဲ့ဒီမှာတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်ကအဆလ်နမတ်တစ်ခုလေကိုပြောတာမဟုတ်နမတ်5ချိန်ကိုပြောတယ်ဒါပေမဲ့အဲ့ဒီ5ချိန်တည်းကအဆလ်ကိုအထူးပြုပြီးဘာကြောင့်ပြောလဲဆိုရင်လူတယောက်အလုံးအဆုပ်ဆုံးအချိန်ကအဆလ်အချိန်ပဲမနေ့ဖဂျ်အချိန်ဆိုတာကဒါကအေးရထားတဲ့အချိန်ဇောဟ်အချိန်ဆိုင်မှာအယောင်းပဲရှိတယ်ဆိုပေမဲ့နေမွန်းတဲ့နေတယ်သမင်းစားတယ်နည်းနည်းပါးလူပါတဲ့အချိန်မဂရစ်အချိန်ဆိုတာကပိတ်နေဆိုင်အီရှာဆိုတာကအိမ်ရောက်တကယ်အဆုပ်ဆုံးချိန်ကဘယ်ချိန်အဆက်အချိန်တနေ့ဝင်ရောက်တဲ့ဥစ္စာတွေစီးထုတ်အောင်အကျွေးကောင်းတရားရှိတာတွေတောင်းအောင်လေပါကနေရှင်းတာတွေရှင်းပြရအဲ့တော့သူတယောက်ကအလုံးအဆုပ်ဆုံးအဆက်နမတ်ဆိုတော့ဆယ်ဆယ်မြင်မြင်ဖတ်တယ်ဆိုရင်တန်တဲ့နမတ်၄ချိန်နဲ့ပတ်သက်ပြီးတော့ဘာမှပြောစရာမလိုအဲ့ဒါကြောင့်သမ္မာမြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်ကသုံးလုံးချင်းဖြစ်တဲ့အကယ်အဲ့ဒီလူကတဲ့အဆလ်နမတ်ကိုဆွဲဆွဲမြဲမြဲဖတ်တယ်လို့ဆိုရင်မွန်ကနဲ့နကီလာမွန်ကနဲ့နကီရဲ့အတိတ်ပဲကမြန်မာလိုပြောရင်အစိမ့်သက်ကျွန်တော်တို့ဘလို့မှမရင်းနှီးထားတဲ့ကျွန်တော်တို့ဘလို့မှမခံမှန်းထားတဲ့ပုံစံနဲ့လားတောင်းအသေးငယ်တဲ့လူတွေအားလုံးဆောင်ထုံးမိုးမြော်ဖြစ်သွားဒါပေမဲ့အဲ့ဒီလူကအဆလ်နမတ်ကိုဆွဲဆွဲမြဲမြဲဖတ်တယ်ဆိုရင်တဲ့မွန်ကရဲ့နကီရဲ့အစိမ့်ဝါသူ့နှလုံးသားထဲမှာမလာဘူးမွန်ကနဲ့နကီကသူ့ကိုလာပြီးပြောမယ်မရဘ်ကိုမေးစေဘယ်လိုလဲဆိုအဖြေပေးမယ်တဲ့ဒါဦးနီအနာဥဆလီခဏနေဖို့ပါရတဲ့ဒီမှာနမတ်ဖယာအဆလ်ဘာဖြစ်တော့ကဇာဖြစ်တော့နေဝင်အဆလ်ကဇာဖြစ်အဲ့တော့နောက်ပြန်မေးတယ်အဲ့တော့သူတို့တရားအချင်းချင်းပြောမယ်ဒီပန်တာကိုငါတို့ပါသွားမေးမယ်မင်းကမရဘ်ကိုတယောက်ကပြောတယ်နောက်တယောက်ကိုမင်းကမင်းရှင်ဘယ်လိုလဲမေးတယ်အချင်းရဲ့အဘာဒတ်မှာဒီလိုတော့ခေါင်းထဲမှာရောက်နေတယ်ဘင်းကြတာငါကဘယ်လဲရောက်လာပြီငါရှင်မှာမွန်ကန်နကီရောက်နေတာငါမှလောလောဆယ်နမတ်ဖို့ပရက်တာဝင်မ
မရှိတော့အဲ့ဒီအတွင်းတော့သူ့ကောင်းထဲမှာမရှိဘူးသူသိတာကငါနမတ်ပါကဘာလဲရောက်လို့ရောက်ဝမ်းတော့သူသတိပဋ္ဌာန်မင်းတို့ဘာသွားမင်းမလဲအဲ့တော့နောက်တစ်ယောက်ကပြောတယ်ဗျိုက်ဖြေတာမဖြေတာငါလည်းသိတယ်မင်းပြောသူမေးတဲ့မေးခွန်းအားလုံးအမှန်ဖြေမှာပဲဒါပေမဲ့ငါတို့မှမေးရမယ်တာဝန်ရှိပရိစ္ဆာဆိုတာအလ္လာဟ်ခိုင်းဒါဆိုတာပဲလို့အဲ့တော့ပရိစ္ဆာကဆက်ပြီးမြမာဒီလို့မေးတာနာပါလေဘုဘိုက်ဖြေပြီးမဲ့ဒဝူနီအနာဥဆွလီခဏနေဘောကွာကဒီမှာအဆတ်ဖန်من نبی بے نبی بولے تیم سے میں دعونی انا اصلی کھانے ہوگا جب نماز پڑھا بھائی منکر نکیر وہ الو میں سائن جملہ بلو مزاشی اللہ سے میں دیکھیں چنرو آلو اریت توفیق چھیمیں نمبات ارو یا کوئلو دوالو کبھرے جو دائیں منکر نکیر کا میں من رب حکمیں اسے بلولے دیگوار ایمان سے ایمان کو ماسرد نیت سے دوں گے علی کھاچائیں علی دعا اچھی پہ میں ربی اللہ آئے اسے تکھیں گا اللہ ہے بادین میں تارنا بعد دینی الاسلام میں تارنا اسلام ہے کم میں من نبی میں نبی کا بنی محمد رسول اللہ صلی اللہ علیہ وسلم اسلامی تاریخ میں الو چھپے دی رہی چنوں سے کہ حضرت رابعہ بصریہ رحمہ اللہ حضرت رابعہ بصریہ تخیمان پتہ دی چھپو میان کوئلوں گوابیرو دیا ایمہ میں دے اور تو میرے قبر میں بات جوالے باری تھی اور تو میرے فرشتہ کا منکر نے نکیر کا مر رب میں اسے بنولے تو اچھی رہے رو بیا لا رو بیا لا اور وہ کون گیا لا وہ کون گئے سورا دنیا کا نہیں کی کوئی نپوں آیا کو آویسی وہ کون گئے تتھا لے اللہ کو اللہ وہی یا لا ہوتے روئے ایسے جملے سر رو دریا دلا رو سے جملے دریا ہاں یارا اللہ کو وہی یا لا رو اللہ رو ممے اسے نے کہا چلو دنیا میں تتلو اللہ اللہ لو کرو ابو دیا نے نتارو او یو دنے کا میں وا کرو چھینو لا ارو ایمان سنگارو چھے میں ربی اللہ آئے سنگا اللہ وے دینی الاسلام آئے تارنا گارو گا لکھن چندوں گے تارنا اسلام وے فیوائے آئے نبی گارو محمد رسول اللہ صلی اللہ علیہ وسلم چھے دیکھی یہ اللہ بکانی چھے آؤں پر اللہ بکانی فرشتاری کو چھٹی چیناما صدقہ عبدی غائب بندہ اپشیر مانی پیلائی غائب بندہ پیرے اپشیری آلو مانی بے پیلائی اور غائب بندہ نینیارے نیجیا سونی غائب بندہ نیجی بو من لینیا غائب بندہ نیجی بو من مٹھایا فَفْرِشُوهُ مِنَ الْجَنَّةِ منو جنت یہ اکھینی کھیمی لائے منو جنت یہ اکھینی کھیمی لائے جنت یہ اکھین سراغا دنیا ماں کباتک لوگو اصوے بھئییں پلینے لے تو لو میا ذوالقرنین کے پلینے لے لو میا بلقیس تخیمائے پلینے لے لو میا تخت داؤدی حضرت داؤد علیہ السلامی تخت لے لو میا اللہ تعالیٰ کو تیدوارا نے چھینے میں بیا اکھین لے بھائی جنت کا اکھیں جانا آلو کا دنیا کا جنت کا باقی میرے چنچی میں یا اللہ سنیت کہ میں نے فَفْرِشُوهُ مِنَ الْجَنَّةِ یہ بندہ وہ جنت کا اکھینی کھیمی لائی پیدوار اللہ میں گائے بندہ کا پیٹ شوبے تھا یا گا باما چھوڑے مشی بالے مشی اور اللہ سنیت کہ فرشتاری کو امیں بھی میں وَأَلْبِسُوهُ مِنَ الْجَنَّةِ غائب بندہ دی دنیا ہے اوے سا ملوزی نو تا پوگونی کئی جو سویم دی دعا میں غائب بندہ کو جنت یہ اوے اوے پیلائے پیدوار اللہ سنت کے میں غائب بندہ یو میرے قبر سراغا موچر پیلو پیٹ لاؤ میرے نیا غائب بندہ کو علو مٹھاؤ پیئے قبر کو یسی قسم چیوے جنت کو رو دعا قیامت بیمہ میں دعایا ماں اور للو دے تو دعا میں جنت نے تو اثر پہلو پیلائے وَفْتَحُوا لَهُ بَابًا مِنَ الْجَنَّةِ جنت کا دگاری کھول ملائے اری جنت کا دگاری کھولائیں گے کورنے توئے جنت نے دائے اثر پہ یاد وارے جنت کا لیے ارو چھتائی لائے میں یہ بندہ آرام نے قیامت کی ایک جو گا
အဲ့တော့နှလုံးသားထဲမှာအီမန်ရှိတယ်ဆိုရင်ရှင်ရင်လည်းရွှေကြီးပဲတေးသွားရင်လည်းရွှေကြီးပဲမွတ်စလင်သမိုင်းမှာအစ္စလာမ်သာနာဝင်ရဲ့သမိုင်းမှာလူဖြစ်ရှုံးတယ်ဆိုတာမရှိလူဖြစ်ရှုံးတယ်ဆိုတာမရှိအလ္လာဟ်ရှင်ရဲ့တခင်မူဆာအလိုင်ဟိစလမ်ကိုဂျန်နတ်ကိုပြလိုက်တော့မူဆာအလိုင်ဟိစလမ်ဘာပြောလဲဆိုတော့ယာအလ္လာဟ်အကယ်၍လူပြောက်ကဒုနီယာမှာလက်နှစ်ဖက်ခြေထောက်နှစ်ဖက်မပါဘဲနဲ့မွေးလာတယ်သူများတွေခြေထောက်နဲ့နေနဲ့မြေကြီးကိုမျက်နှာနဲ့တရုတ်တိုက်ပြီးတော့သူသွားရတယ်ဗဇက်ကလည်းအနေတယ်ညလုံးကလည်းကန်းနေတယ်နားကလည်းပင်းနေတယ်အလ္လာဟ်ဒုက္ခထဲမှာရှိတဲ့လူသားတွေလည်းပဲအကယ်၍ဂျန်နတ်ရမယ်ဆိုရင်ဒုနီယာရဲ့ဒီဘဝတန်တယ်ဒုနီယာမှာလူဖြစ်ရကြိုးနဲ့လက်နှစ်ဖက်ခြေထောက်နှစ်ဖက်မရှိဘူးမျက်စိကန်းနေမယ်နားပင်းနေမယ်ဗဇက်ကမပြောနိုင်အနေတယ်လူတွေနေတဲ့ချင်းခြေထောက်နဲ့နေတဲ့မြေကြီးမှာမျက်နှာနဲ့တရုတ်တိုက်သွားမယ်အလ္လာဟ်ဒုက္ခထဲမှာပြောကဝေးကလေးကနေသေတဲ့ပြီးရှိမယ်တို့ပေမဲ့လည်းဒီလူသေပြီးတော့ဂျန်နတ်ရမယ်ဆိုအဲ့ဒီလူဖြစ်ရကြိုးနဲ့မွတ်စလင်ရဲ့သမိုင်းမှာလူဖြစ်ရှုံးနေဆိုတာမရှိတရားအဲ့တော့ကျွန်တော်တို့အဓိကနှလုံးသားထဲမှာဒီအစ္စလာမ်ရဲ့ကြီးကျယ်နှလုံးသားထဲမှာရှိနေရဒီအီမန်သေတဲ့ပြီးကျွန်တော်တို့ကမွေးတာကျွန်တော်ရဲ့ကလေးတွေကိုဒီအီမန်ရဲ့အမွေတွေလက်ဆင့်ကမ်းပြီးတော့ကျွန်တော်တို့ပေးရဒီနေ့ကျွန်တော်ရဲ့ဖခင်တွေကျွန်တော်ရဲ့အကြီးအကဲတွေတာဝန်ကျေသွားတယ်သူတို့ရဲ့ဂျနာလာပလီကနေထွက်သွားတယ်သူတို့လွတ်သွားတဲ့ကွက်လက်တွေဘယ်လိုဖြည့်လဲပါကျွန်တော်တို့ဖြည့်ကျွန်တော်ရဲ့ဆရာတွေကွဲလုံးသွားတယ်သူတို့ရဲ့ထိုက်တော့မထိုက်တော့ဒါပေမဲ့သူတို့ရဲ့ကွက်လက်တွေကိုဖြည့်နေတယ်အဲ့တော့သူတို့တာဝန်ကျေခဲ့လို့ဒီနေ့ကျွန်တော်တို့အီမန်ရဲ့အသီးပွင့်တွေစံစားနေရတာကျွန်တော်တို့ဆက်ပြီးတာဝန်ကျေပါအင်ဆာလာကျွန်တော်တို့ရဲ့ဂျနာသာထွက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ရဲ့သားသမီးကျွန်တော်တို့ရဲ့ကွက်လက်တွေကိုဖြည့်ဒါဒုနီယာရဲ့သဘာဝပဲလောကဆိုတာကကွက်လက်ဖြည့်တဲ့စနစ်နဲ့ပဲသွားနေအဲ့တော့ဇကာကတစ်ဖက်ရောက်သွားပြီကျွန်တော်ပြောမယ့်ဇကာပြန်ဆက်အဲ့တော့အလ္လာဟ်ရှင်ရဲ့တခင်နဗီတမန်တော်တွေကိုနဗူဝတ်ချီးမြှင့်နဗူဝတ်ဒီလည်းပဲအုပ်ချုပ်မှုတစ်ခုပြောလို့ရတယ်သူဒီဘယ်ဟာကိုအုပ်ချုပ်လဲနှလုံးသားတွေကိုအုပ်ချုပ်အဲ့တော့အဲ့ဒီနဗူဝတ်ကထုတ်ပြန်လိုက်တဲ့နဗူဝတ်ကထုတ်ပြန်လိုက်တဲ့ဥပဒေမှန်သမျှအားလုံးဒီဘုဘကလာအလ္လာဟ်ဘကလာတဲ့တိုက်ရိုက်လာတဲ့ပုံမှာဒီဥပဒေကိုကျွန်တော်တို့လူသားတွေဝိုင်းပြီးထောက်ခံကြရမလို့ကန့်ကွက်လို့ဒီဥပဒေအတီးပဲထောက်ခံလဲဒီဥပဒေအတီးပဲဒီဥပဒေထဲမှာပြင်ဆင်လို့လည်းမရသလိုကြောင်းလဲဖြည့်ဆွတ်လို့လည်းမရအဲ့တော့နဗူဝတ်နဲ့ဘူလူတီရဲ့ကွာခြားမှုတစ်ခုနောက်ကောင်းတဲ့တစ်ခုကျွန်တော်တို့အရှိတက်အဲ့ဒီနဗူဝတ်တို့ခေါ်တဲ့အလ္လာဟ်ရှိတဲ့နဗီတမန်တော်ဖြစ်ခြင်းနောက်တစ်ခုကဟူကူမတ်ဟာကင်ဘယင်ဖြစ်ခြင်းအဲ့ဒီနှစ်ခုရဲ့ပထမကွာခြားမှုကဘရူဒီဟူကူမတ်ကြလဲအဲ့ဒီလူဒီရုပ်ခန္ဓာကိုယ်ကိုရုပ်ဝိတုကိုအုပ်ချုပ်ခွင့်ရနဗူဝတ်ကြတဲ့လူဒီဘာကိုအုပ်ချုပ်ခွင့်ရနှလုံးသားကိုအုပ်ချုပ်ခွင့်ရဒါပထမကွာခြားဒုတိယနဗူဝတ်ရဲ့သဘောတဘာဝနဲ့ဟူကူမတ်ရဲ့သဘောတဘာဝမှာလည်းကွာခြားမှုရှိဒါလွယ်လွယ်ပြောရမယ်ဆိုရင်ဘယင်းနေသွားတဲ့လမ်းကြောင်းအာနာရှိတဲ့အာနာရှင်တွေသွားတဲ့လမ်းကြောင်းနဲ့နဗူဝတ်ကြတဲ့နဗီတွေသွားတဲ့လမ်းကြောင်းမှာကွာခြားမှုရှိဘယင်းနေသွားတဲ့လမ်းကြောင်းဒီဖိနှိပ်မှုပေါ်မှာအခြေခံနေနဗူဝတ်သွားတဲ့လမ်းကြောင်းဒီဖိနှိပ်ခံတွေကိုရေတောင်မြောက်ပေးခြင်းပေါ်မှာအခြေခံဒါကိုနောက်တစ်မျိုးထပ်လွယ်အောင်ပြောရမယ်ဆိုရင်ဘယင်းရဲ့လမ်းစဉ်နဲ့နဗီရဲ့လမ်းစဉ်မှာကွာခြားမှုရှိဘယင်းရဲ့လမ်းစဉ်နဲ့ပတ်သက်ပြီးတော့ကျမ်းတော်မြတ်ကုရ်အာန်ထဲမှာအလ္လာဟ်ရှင်ရဲ့တခင်မိန့်ကြားတာဆူရာရဲ့နံပါတ်မှာလာတယ်Hazrat Sulaiman alayhi salam Allahရှင်ရဲ့တခင် Hazrat Sulaiman alayhi salam ကိုနဗူဝတ်တဲ့ချီးမြှင့်တယ်ဟူကူမတ်လည်းချီးမြှင့်နဖူလုံးအလ္လာဟ်ချီးမြှင့်ထားတယ်အာနာလည်းအလ္လာဟ်ချီးမြှင့်ထားတယ်ဒီဘက်ကနဗူဝတ်တဲ့အလ္လာဟ်ချီးမြှင့်ထားတယ်ဘယင်းလည်းဖြစ်တယ်နဗီလည်းဖြစ်တယ် Hazrat Sulaiman alayhi salam လူတွေကိုလည်းအုပ်ချုပ်ခွင့်ရ
جنات کو لے اوچھو کویا چینگے تریسانی کو لے اوچھو کویا سلیمان علیہ السلام یہ سندہ جی دعا بھی سوئیں لورے لے پارے جنات لے پار لے وہ کھائیں بھی رو تلا دعایا میں پھیگو تینے یا اونے دوار نگتے لے پار اور تینے ادو دعائیں نے تنی آیا رو سلیمان علیہ السلام نگتے وہ حاضری کورے سراغا روشی لے مشیب سلونے میں سے یہ کور دوارا نگے حاضری کو اور نگتے وہ حاضری کولائی رو خودو حدو امیارے نگے کا مبین پیا ماری لا ارل خودو امکان من الغائبین سلیمان علیہ السلام پر بڑھے لے خودو پیاؤ کوئی مجھے مشیب ہے پیاؤ کھنانی روما دی حدود کا یاو یعنی کالا کائن کا اونچا روما دی حدود یاو لارو سلیمان علیہ السلام بیرے بیری یاو دوارا بیری دوانی دا اور ما حدود کا دورے چنو دوائیں نے جیسی لے بھی چنو ٹائم بھی جو یاو دوارا ایری ٹائم بھی وہ اوچھو نہیں راگا امیوتمی ایری ٹائم بھی وہ اوچھو راگا امیوتمی اور دانے پر بھی بھائی وہ حکومت عام دنیا کا اسلام کو لیمہ خام سوئی چہنے پینے چھتی نے پہلے درو مطاویں سینا بھائی اسلام کو لکھن لبی سوا چہنے پینے چھتی گا کو مطاویں شید اسلام لیمہ خان دیئے چہنے پینے چھتی درو مطاویں پما آپ سے سینی مسامان ہے جیمے پاوئی جمع دیلا کنرو مسلم نے اللہ سالو ہے ہوئے ہمیں اللہ فضل ہے مسلم نے ماں اللہ سالو کے مشید لاؤ ہمیں شیدیں دلاؤ لے شیدیں دلاؤ لے اللہ سالو نے چیوہ چھنا رہا کنا شید چیوہ چھنا ہے لے بے ماتو با نماز اگاما دودھ کوئی کہوں گا تمونے لاؤ اللہ چاہشے مبے اللہ جو دیں لائے دل میں بائیلی لاجی مسلم کو ہو گئے ہوئے انہیں جباما لگے کاسی نولاؤں دا نائی پھون اچیچے چھانا ہنگا رو چھانا یہ سیلے چھانا باق والے سرو دی اسلام تارنا ہوئے موتے کو ماں دیانے پتے درو ماں باما کہتا چھے دائمے چنورو کا لا الہ الا اللہ محمد رسول اللہ لا الہ پھلے دی سوئے دگاگا رو تکونے بے دائمے نو بائی ماں دعا میں تاوینی گا نیائی بے تب چانے نیکا ماں چنو پورائی میری نیکا ماں چنو ممیرہ مفتی نور محمد صاحب چنو میرے اماؤ دیم امیوت مینے بہر دلاؤ اٹھا بیرو میں ہوں گلوگا وکیلو بیرو ماں آجی گلوگا وکیلو بیرو نکالو بیرے ایری نیکا کو کماؤ نینے نبوت بلا دی امیوت می کو لکھا ناسرو چنو دگا تکھو میں گورا نیائی بیو کنا کو میں لے بھائی کو میں لکھا ماں بات والے بھائی لیکن آلو لے دی دکھو میں ارا کو بے چنو بادا باؤں میں دور نارو چنو جی ماں کے سارا پول سرات درا قیامت جائیں چنو باٹھے آماں پول سرات درا پول سرا لے درا سرات سرا لے عربی لو درا درا سرا لے مالو درا سرے سگار تک دے ہوئے بنا کو جو ہے پول سرات درا کیلو جو ہے شبی برد نیا بابا لے بھائی شب سرا نیا وگا لے نیا اور سنو نکام والے عروبے سنو دو بہت لکھا مارے زیادہ میرے کہ داسو صبح قبل توہا توی دے بے علیہ سنو دو بہت بات کہ داسو صبح نکاح توہا توی دے بے علیہ دعوی دی نکاح سنو دو بہت بارے زوج توہا توی دے بے علیہ دعوی دی تھیمیاں کو سنو دو بہت بار نگاہ تکو دے ہوئے تو پورا تیگا اور تیچا پکی لکھی لائے اور نکاح ماں پیوا رہا زگاہ بنا کھولے بھائی اور نکاح فیدو اب لاکھوں میں تیرے ایاں زنیگا تیرے کلیا لگایا چاوا لگایا اور دیو پیگو جوئے سنوا ناک کبیر کو ہاوے جوڑا رہے ایرے ماں دیو مباو جو لیا جالا بھائی نیا بالوال دیو پیا
အခုဣဒ္ဓါတော့ဘာလာပြီလဲပဲဣဒ္ဓါတနေ့လုံးတစ်ခေါက်မှဘာမှဝယ်ပေးတာမရှိဒါပလီဆရာရဲ့ဘဝဘောဘာမှဝယ်ပေးအဲ့တော့တနေ့တစ်ခေါက်တော့ဝယ်ပေးတင်တယ်ဘုရားဝယ်ပေးမလားမဝယ်ပေးဘူးလားအဲ့တော့ငါကဘိသွားတယ်မှာဘုရားဆိုတဲ့ဒီလိုမပေါ့ဘူးပြောလို့ရလားဘာလို့อ่ะဝယ်ပေးရတက်လုံးဒီအာလုံးစကားတစ်ခုနဲ့ပုံမှာဘာလို့อ่ะဖြည့်စည်းရဟဇရတ်အလီရဒီအလာဟ်တအာလာတခင်ကိုပြောလာပြီးတော့နေမန်နိကာဘာမလဲभाई मन निका सूरा वाले हजरत अली रजी अल्लाह तआला देखे अपने पेरे सुरूर और शाहर अरे भाई सुरूर और शाहर सलादा तो से मुंह बलाउ जवामा सला और मुंगोरे जो में सियादा लोवा मदियाओ पूरा इन्हों निकालो दे चलो निकालो का नीचा रो बागले बलाउ बे जवाम हमारा अलो सुरूर और शाह तलाता तो से मुसरा दीने का की शरीयत ने अजीलो एक ना आज़मन निकाह बरकतन ऐसरहु मऊना खर्चा बलाउ ने निकालो ने अल्लाह अड़ी निकाह मा अल्लाह येरन व बरकत भी ततलो क्यों से मुया अड़ी निकाय क्यों से मु जिना मा सालो मेया बेबामा सालो मेया लम तुरा लिल मुतहाब्बैन मिथलुन निकाह निकाह अच्छे कामिलो दुनिया जामा फिर वाले चिक्की मोहब्बत ऐसी मोहब्बत तथा पत्ते संग हुआ शालो मिया न कौन कसई सुरागा अला निकाह मावे फिर बार अरो हज़रत अली का जोरे सुरूर और शाहर तलाता प्योसी सुरागा तथा मु बीमाइगा तत्तलो कोई अशे कोई तैखावु ठेने शरीयत के बावने का नीने कोई जज्बात खानदान आलू ब्योते घारे अगुमा शरीयत के बावनेगा निकलोमा निकालो ले दे शरीयत का तियावे जनी छीन लाई दे कोमा शरीयत का तू बलव क्यों से मु पेमले से तत्तलोंगा पेमे जमे ऐ तलाता शरीयत का पेमे क्यों से मु का नमारू जो है रोग में ले में क्यों से मु अरा पामो सुदे भाई तत्तलोंया उची अरागा पाक दामन तना नीरे चीने सुरूर शाह अरा हज़रत अली का अच्छे पीरे सलाना प्योसे मु अरा वो हुआ चंबीरो में तुम मादा इवाए बासब से मिले तला वेसरो अच्छेनिया अनाई चैनीरा बागोले सुरो उमू को दाहरी बागोले भाई उमू को दाहरी मेरन पे तोका रे माने तो मेरन पे तोका रे निकालो तब में एनी तोका दी बहुत कुलो को शेमीरो वो में सोइले एनी तोका दन लुए बोवा को कुटी जते कुपे एनी तोका दी बवाए कुटी जते कुले याद वारे एरी तोका को अच्छे खामिरो कोई नस्ल दुनिया में तेने दीन ले जोशी रे दुनिया ले जोशी भाई गांव में मात कुंपा धामागा तोका सुराई फतिया में यारे मा पाओ मैंने तो तोका निकालो फतिया तमे तो तोका लुआई मुए बेबियो बालुआ तो दुखा रे सी दुखा वे बेबी वेले सुजोर तो का जोरे दुखा या सोलाई में जोर ऐ दुखारेगा तो दुखारेगा बलव ताया ना तो वे कौने दुखाले वो पसंद बिबिरो वेया इन्हें ऐ दुखा वे वो थौसे ने गादे बाव बलव बाव लेगा थौसे ने गादे असम ये कंपनी पोला रो उठाबी जेवा तेवा नो आरो तई तो ने या आ तो ने सन ने तई ने या वाला सी अब तो फेमी तोला रो ले वाली थौसे ने मोको की चारा थौसे ने गादे दारो पुलिस के को अल्लाह सिमत के हिफाजत लो बादे फरस्तावे सीरे लुले हस्तो को चने तवाने ने अल्लाह ले ने अल्लाह सिमत के असीने ने पिलो कितना रो मुबासी से कौन से ना गाने लोगे लुले अल्लाह से था बिलो गौ मुखे में लुले अल्लाह सिमत के पैसा कितना रो मुबासी यागारो ने दी मसला गारो चले मलेल नामी यागा दी
ဒီစာကို1000နဲ့ရောင်းတာဒေါ်လာ2000နဲ့ရောင်းတာပိုင်းလားမပိုင်းလားပါရီများတော်တော်သဘုတ်ကူလို့ရှုပ်အဲ့တော့လူတယောက်ကဟတ်သွားတယ်ဆိုတာကဟတ်ကလာ9ရက်တာတော်တော်ပြင်ပန်းစင်းရဲ့ဒုက္ခမရောက်လာဘူးပဲမီနာမှာအာရဖတ်မှာမုဇ်ဒလီဖာမှာတစ်ခေါက်အစ္စတင်ညာလို့ကိုကန်းစီရတဲ့ဒုက္ခဝူဇူလို့ကိုကန်းစီရတဲ့ဒုက္ခသွားတယ်လာတဲ့ဒုက္ခကြားကြီးပဲဒုက္ခတွေရောက်จิตตาလေးလေးသွားရင်ပဲအဲ့ဒီလေးလေးကနေအပြည့်ရောက်ဖို့ရုပ်ဒုက္ခခံရတာဒါပေမဲ့အဲ့ဒီဒုက္ခကိုကောင်းနေတတ်မယ်ဆိုရင်ဒီဒုက္ခကြီးချုံငိမ့်တဲ့ဒုက္ခဒီယောက်ကဒုက္ခတွေကြားရောက်တော့နောက်နေ့ကျရင်တော့ဒီလားပေါ်ပြီးငါနေရွက်ကင်နေဟတ်မပေါ်ဘူးပြောတယ်ရှိလာပဲတခုတော့ရှိတယ်ဒီအေးချင်းနဲ့တော့ငါတော့အဲ့လိုလို့ရှိအဲ့လိုလို့ရှိမယ်ဟတ်မပေါ်ဘူးပြောတယ်ဆိုတော့ရှိနောက်နေ့ကျလို့ရှိရင်အဲ့ဒီဒုက္ခကိုဘာလို့ချင်းငွေပေးပြီးတော့ဘယ်လောက်ကြာရသူတော့ဝယ်နေတယ်အဲ့ဒီဒုက္ခဘယ်လောက်ပေါက်လဲ60နဲ့5သိန်းပေါက်အဲ့တော့အသက်အလီကပြောတယ်ဂူမူကိုဒါဟာအမြဲတမ်းအတွက်ဘာဖြစ်သွားလဲအမြဲတမ်းအတွက်တောကထဲမှာနစ်သွားဒါပေမဲ့အဲ့ဒီတောကဒီကိုဘဝမှာမျောလင်းချက်ဒီပေါက်ဖွားပြီးတဲ့တောကတော်ကောင်းတဲ့တောကဒီနေ့တချို့ပြောတယ်ဒီတောကတွေမခံနိုင်လို့ငါတို့ဒီတိုင်းပဲနေလိုက်မယ်ဒီနေ့အနောက်ကဘာကဒီຢာတွေပြောနေတာအိမ်တော်ပြုတယ်ဆိုတာတော်တော်ကြီးကျယ်တဲ့ဒုက္ခတစ်ခုပဲဒီပေါ်မှာအိမ်တော်မပြုဘဲနဲ့လည်းမင်းတို့ဒီတိုင်းနေခွင့်ရှိတယ်ဆိုတော့သူတို့မှာမိသားစုစနစ်တွေဘာဖြစ်သွားလဲမိသားစုဂေဟစနစ်တွေပြည့်စည်သွားသူတို့ရဲ့နှလုံးသားအေးချမ်းမှုမရှိဘူးတကယ်တော့ဒီနှလုံးသားအေးချမ်းမှုအလ္လာဟ်နေကာမှာချင်းမြင်တာဝမင်အာယာတီဟီဒီနေကာဒီဇနီးမယားကိုအလ္လာဟ်ကမိမိရဲ့ကြီးကျယ်တဲ့သက်တည်လက္ခဏာလို့ကုရ်အာန်ထဲမှာအလ္လာဟ်မိန့်ထားတာومن آياته أن خلق لكم من أنفسكم أزواجا لتسكنوا إليها من ne amyotu ne tudaမျိုးတွေကဇနီးမယားတွေကဖန်ဆင်းပေးထားတယ်ဒါကအလ္လာဟ်မှန်ကန်တဲ့ရှိတဲ့ဆိုတဲ့သက်တည်လက္ခဏာပဲအဲ့ဒီဇနီးတွေကပါလေဒီတစကူနူအီလိုက်ဟာအဲ့ဒီဇနီးကိုအမိပြုပြီးတော့မင်းဘဝမှာအေးချမ်းမှုရှာဖွေတယ်ကျွန်တော်ရဲ့စိတ်နှလုံးသားအေးချမ်းမှုဘယ်မှာပဲရှိတယ်နိကာမှာပဲရှိတယ်နှလုံးသားကိုအေးချမ်းမှုလုပ်ပေးနိုင်တာဇနီးတဲ့ကျွန်တော်ရဲ့ငယ်ဘဝမှာကျွန်တော်ရဲ့မိဘအေးချမ်းမှုအကျိတ်ကျွန်တော်တို့ကိုပေးနိုင်တယ်အရွယ်ရောက်သွားပြီးသွားရင်ကျွန်တော်ရဲ့ဘဝရဲ့အေးချမ်းမှုကျွန်တော်ရဲ့ဇနီးတဲ့ပေးဇနီးတဲ့တန်ဖိုးသိချီမိခင်ရဲ့တန်ဖိုးလည်းကြီးတယ်ဇနီးတဲ့တန်ဖိုးလည်းကြီးတယ်အဲ့ဒီအတွက်ကြောင့်နိကာလုပ်ပြီးတဲ့ဇရိုးသားအနေနဲ့တစ်ဖက်စလုံးကိုမျှလို့ကြိုးစားတပတ်မှာအလ္လာဟ်ရှင်မြတ်တဲ့ခင်မင်းနဲ့ဝါအာစီရူဟွန်နာဘီလ်မာရူဒီဇနီးတွေကောင်းကောင်းဆက်ဆံပါလို့အလ္လာဟ်မိန့်နေတယ်နောက်တစ်ပတ်မှာအလ္လာဟ်ပြောတယ်မင်းရဲ့ဂျန်နတ်ကအလ္လာဟ်ရဆူလ်မင်းနဲ့မင်းရဲ့ဂျန်နတ်ကမိခင်ရဲ့ခြေပွားအောက်မှာရှိအဲ့တော့တစ်ပတ်ကိုလိုက်သွားမယ်နောက်တစ်ပတ်ကိုလိုက်သွားမယ်အဖရာတ်တဖရီဒ်ပဲအမိခင်ပဲလိုက်ပြီးတော့ပဲဇနီးတွေကိုဥပကာပြုတာလည်းဒါလုံးဝမှားယွင်းတဲ့ဇွာလင်ပဲအဲ့ဒီတိုင်းပဲဇနီးတဲ့ဘက်ကိုလိုက်ပြီးမိခင်ကိုဥပကာပြုတဲ့လေပဲတကယ်ကျေးဇူးကံပဲနာရှုကရာလို့နဖဆလုံးညာဒီကခေါင်းနဲ့တခုယူဆလာနောက်ရက်ဒီမှာပါချင်းရှင်းအဲ့တော့အမြဲတမ်းအတွက်ဘူးကိုသားရတယ်အမြဲတမ်းအတွက်သွားပြီးတော့ကအဲ့တော့အဲ့ဒီသူကပြောတယ်သွန်မာသာဟုတ်ပြီအဲ့ဒီတောကတွေရပြီးသွားရင်ဘာဖြစ်မလဲပူဆူရိုကစရင်အဲ့ဒီတောကတွေကိုထိုင်နဲ့အိမ်အောင်တာဝင်ထိုင်နဲ့မင်းခါကုန်းတော့ပူဆူရိုကစရင်ခါကုန်းတဲ့အရွယ်ကြီးကိုမင်းဒီတာဝင်နေပါလို့ခါချိတော့မင်းထမ်းဆောင်အောင်အဲ့ဒီသူကရှေ့ဆက်ပြီးတော့မမေးတော့ကျွန်တော်ဆရာကြီးပြောတယ်ဟာဘုဆလမဆလ္လာဟ်အလိုင်းဝါကြောက်ကျွင်းနေတော့အကယ်၍များတဲ့အဲ့ဒီသူကဟဇ်အလီကိုဆွမ်းမမာသာပြီးခါကုန်းရင်ဘာဖြစ်လဲမင်းဖြေစရာတစ်ခုပဲရှိတယ်ဘူးလို့ကပ်ပါတယ်ဘယ်လိုဆင်းရနောက်ဆုံးကပ်ပါတော့ဆိုလိုချင်တဲ့သဘောကဖတ်လိုက်တာကကဘီလ်သူဟာကျွန်တော်လက်ခံပါတယ်လို့တခုပဲပြောလိုက်ဒါပေမဲ့ကျွန်တော်တို့အလိုက်သိတယ်ဒီနေ့သိအလိုက်သိတယ်တည်တဲ့ဒီအဲ့ဒီတာဝန်ကြီးကဘီလ်သူဟာတခုပြောပြီးအဲ့ဒီတာဝန်ကြီးကျွန်တော်တို့ဘာလို့ဆန်းဆောင်ဒီနေ့ဒီဘုမလာပြီးတော့ကျွန်တော်ကဘီလ်သူဟာပဲပြောတာဆရာကျွန်တော်ဒီထဲမှာဈေးဖို့မပေါဘူးဆိုတော့ပတ်သွားမေးတာတယောက်မှမရှိအားလုံးအလိုက်သိအဲ့တော့တစ်ဖက်မှာဒီလိုတချို့စကားတွေကတခွန်းနဲ့ပဲပြောလိုက်တာဒါပေမဲ့အဲ့ဒီတခွန်းနဲ့ပတ်သက်ပြီးတဘဝလို့ဘာလို့ပေးစားရ
တဘောလို့ပေးစားအဲ့တော့လာအီလာဟာအီလလာတခုနဲ့ပြောတယ်ဒါပေမဲ့အဲ့ဒီအရာကိုကျွန်တော်တို့တဘောလို့မလုပ်အောင်ပေးစားပြောတာတော့ဘယ်နှခုမဲ့လဲဗျတခုနဲ့ပဲလာအီလာဟာအီလလာအဲ့ဒါတဘောလို့ကျွန်တော်တို့မလုပ်ပြပေးစားပြအဲ့တော့ဇနာကတစ်ဖက်ရောက်ကျွန်တော်ပြောနေတာနဘူဝတ်ရဲ့သွားတဲ့လမ်းကြောင်းဥပမတ်ရဲ့သွားတဲ့လမ်းကြောင်းအဲ့တော့အခုနဟဇရတ်ဆူလိုင်မန်အလိုင်ဆလမ်ရဲ့ဝါကီယာကနေကျွန်တော်ရောက်သွားအဲ့တော့ဆူလိုင်မန်အလိုင်ဆလမ်ကဟူဒူဒ်ကိုမိတယ်မင်းမေရီသွားတယ်အဲ့တော့ဟူဒူဒ်ကပြောတယ်ကျွန်တော်လမ်းမပြီးတော့တဏှာရောက်ဟောစကားပြတ်သွားအစ္စလာမ်ကိုလူတယောက်ကလက်မခံထားဘူးဆိုရင်ကျန်တဲ့ကိစ္စမှာသူတို့မှတာဝန်ရှိအဲ့ဒီပုံမှာမှတ်ထားမယ်ကမ္ဘာမှာအစ္စလာမ်သာနာဝင်မဟုတ်တဲ့လူတွေဒီကြောင့်မပြောရင်တော့ထားလိုက်လို့ရအစ္စလာမ်သာနာဝင်မဟုတ်တဲ့လူတွေအမျိုးသမီးသူတို့ခေါင်းဆောင်တင်မြောက်ပိုင်ဝင်ရှိကျွန်တော်တို့အစ္စလာမ်နိုင်ငံမဟုတ်ရင်လည်းပဲကျွန်တော်တို့တင်မြောက်ပိုင်ဝင်ရှိဒါပေမဲ့ကျွန်တော်တို့မွတ်စလင်ဖြစ်မယ်အစ္စလာမ်နိုင်ငံဆိုရင်တော့အစ္စလာမ်ကပြောတဲ့အမျိုးသမီးကိုဆယ်ပေပတ်လည်ရှိတဲ့အိမ်မှာတော့မှအိမ်တော်ဦးစီးခံဒီနေ့ကျွန်တော်တို့မွတ်စလင်ကိုသားပြုဆိုပြီးတော့ပွဲတွေအများကြီးလုပ်နေတယ်အမျိုးသမီးတွေကိုမွတ်စလင်တွေရဲ့ကိုယ်စားလှယ်ဆိုပြီးတော့တခြားဥစ္စာမပြောတော့ကျွန်တော်တို့အစ္စလာမ်နာမည်ကင်ထားလို့ပြောတာအစ္စလာမ်နာမည်ကင်ပြီးတော့မှပွဲတွေအကြီးကြီးတွေလုပ်ရှေ့ဆက်လက်လုပ်ဖို့ရှိတယ်အဲ့ဒီမှာကိုယ်စားလှယ်တွေလည်းပဲတချို့အမျိုးသမီးတွေကိုခေါ်တယ်အဲ့တော့အစ္စလာမ်နာမည်ကင်နေဆိုရင်ကျွန်တော်တို့သိထားတဲ့အစ္စလာမ်ကအမျိုးသမီးကိုဆယ်ပေပတ်လည်ရှိတဲ့အိမ်မာတော်မှာအိမ်တော်ဦးစီးမခိုင်းတဲ့ပုံမှာမွတ်စလင်အမျိုးသမီးတွေမွတ်စလင်အမျိုးသားဘက်ကလည်းကိုယ်စားလှယ်မဖြစ်နိုင်ဘူးမွတ်စလင်အမျိုးသမီးအတွက်လည်းကိုယ်စားလှယ်မဖြစ်နိုင်ဘူးမွတ်စလင်အမျိုးသမီးတွေအများနဲ့ရင်မောင်တန်းပြီးတော့ရှင်းဖတ်ရမယ်အလုပ်တော့ဒီလုပ်တွေကခက်ခဲတယ်ကြမ်းတမ်းအချိန်ကြီးခလုတ်လည်းထိနိုင်တယ်အချိန်ကြီးစူးလည်းညှိနိုင်တယ်အဲ့ဒီပေါ်မှာအဲ့လိုအပြင်အလုပ်တွေကိုအလ္လာဟ်ရှိမြတ်တခင်ကနုနယ်တဲ့အမျိုးသမီးတွေကိုအလ္လာဟ်ရှိမြတ်တခင်တာဝန်ပေးအပ်ထားခြင်းရှိကျွန်တော်တို့မှတ်ထားအဲ့တော့ဒီဟူဒူဒ်နဲ့ကဆူလိုင်မန်အလိုင်ဆလမ်ကိုပြောတယ်ကျွန်တော်တိုင်းပြည်တစ်ပြည်ရောက်တော့အဲ့ဒီတိုင်းပြည်မှာဘယင်မအုပ်ချုပ်အလ္လာဟ်ရှိမြတ်တခင်သူတို့ကိုအားလုံးလူလေးတွေမရှိချင်းနေထားတယ်ဒါပေမဲ့ဝမ်းနည်းစရာကောင်းတာကသူတို့ကနေကိုစကြဒါလုပ်တယ်နေကိုကိုးကွယ်ဘာကိုးကွယ်လဲဗျနေကိုကိုးကွယ်အဲ့ဒါနဲ့ဆူလိုင်မန်အလိုင်ဆလမ်ကဟူဒူဒ်နဲ့စာလုံးရေးပြီးတော့အဲ့ဒီဘယင်မရှိကိုးကွယ်စာထဲမှာရေးတယ်အင်နဟူမင်ဆူလိုင်မာနာဝအင်နဟူဘစ်မီလာဟီရ်ရဟ်မာနီရ်ရဟီမ်အလ္လာတအလူအလိုင်ယာဝအတူနီမွတ်စလင်နံပါတ်1 innahu min Sulaiman မ Sulaiman စာရေးဒီကဘုဘကပို့လဲဆိုပြစ်စာတော့မဟုတ်ပြစ်စာလို့မရဘူးဘုဘကပို့လဲကြီးရ innahu min Sulaiman Sulaiman ဘကပို့ဝအင်နဟူဘစ်မီလာဟီရ်ရဟ်မာနီရ်ရဟီမ်စာဘာနဲ့စာဘစ်မီလာနဲ့စာစာကပူလေးပဲထိထိမိမိပဲအလ္လာတအလူအလိုင်ယာအမိတ်ပြည်တယ်ပြီးတော့ငါစီကိုခေါင်းထောင်ပြီးတော့လာဖို့မကြိုးစားနဲ့ဝါတူနီမွတ်စလင်မီအလ္လာဟ်အမိတ်နာခံပြီးတော့ဒီလိုကျိုးကျိုးနဲ့ငါစီကိုလာဖို့ကြိုးစားဆိုလိုတဲ့သူကဆူလိုင်မန်အလိုင်ဆလမ်ကဒီဘယင်မဘင်ကစ်တခင်မကိုဆူလိုင်မန်အလိုင်ဆလမ်ဒါဝတ်ပေးလိုက်တာမင်းငါရဲ့လက်အောက်မှာကိုလုံးကိုကြိုးစားဒီနေ့ကစပြီးမင်းခေါင်းတော့မဟုတ်တော့အဲ့ဒီခါမှာဘင်ကစ်တခင်မကသူ့ရဲ့နန်းတွင်ထဲမှာရှိတဲ့အနီးပါးမှာခါသားနေတဲ့ဘူးကြီးမယာတွေကိုသူကမဆောရတောင်း قالت يا أيها الملأ أفتوني في أمري ما كنت قاطعة أمرا حتى تشهدون အခုငါကြုံနေရတဲ့ကိစ္စဒီမှာတော့ငါရှိကိုဆူလိုင်မန်လို့ခေါ်တဲ့ဘယင်သူသိထားတာဘယင်ပဲသိထားတယ်ဒီအောင်ခေါင်းထဲမှာတစ်ခုထဲက
سلیمان علیہ السلام کو نبی پھر سنتی ڈھاؤ باتی ڈھالے بھئی نبا پھرتی ڈھال اور سلیمان لو امیار بھئی کا ناشی غصہ پولے افتونی فی امری اور دی کیسا نے پتر پیرو منو ماؤ مشورہ پی میں اچھے پی باقوم تو قاطعتن امرن حتی تشہدو تھبی دروگو مشورہ تاوینے دروگو سیدہ با پیتے میرے آپ روما منوے اچھے بیجر مپاوینے کیسا دکو گا یہ دیجر سوچے منو ماؤ اچھے پی ایلی کھاما اوقات دیگا بات چنیا بیلے سرو یا کا دیلو قوما ٹھیلے انہوں پچھائیں جاؤ قوما ٹھائیں انہوں بابے پچھائیں جاؤ چینے تچھاؤ اوہ انار مچھاؤ تو وہ بولا حضرت ہیں آئیں تچھائیں جاؤ دے چینے تچھائیں پوچھاؤ ناما سیرے بھی پوچھاؤ اور اوقات دیا کہ نحن قلو قوت وقت باس شدید نحن قلو قوة بھئی ماؤ گئے تنروا آترو چی وقت باس شدید ترو چنین تنین تئی کھائی تنرو ما شی والامر الی سوچا پائمیں بھئی ماں لے دے ما شی فانزوری مادا تاموری با امین پیتے لے بھئی ماں سینا بلو امین پیوا تنرو کسینے روگا رو سلیمان بالے سراغو درو مساؤں داؤں تنبیرو بے شیگالو چینہ کوئے درو این تنبیرو اچھے بیرے بلاو بے ایان کی سلیمان علیہ السلام نے ایان دروشیم تمہیں داؤں درو مساؤں داؤں سلیمان بالے مدی دیکھا گا ارو چھکالو ارو چینہ اور اتان قلو قوت وغلو باس شدید اور ارو ایان سیرے چنین تنہ کئی کھائی ریشی اور معلوم دیں سنرال علی کاما بلکست خیماغا ترو سنجیدوں قیامتی دیوانے اوقا دوگئے جگاو چھتین لمکہ میں نے بابلولے سرو جگالے تکو جورے ای جگاگا تگیم میں کہنے جگاو چھتے پوما اللہ سمت کی چمیا قرآن مانیا بیلے ان الملوک اذا دخلوا قریتا افسدوها وجعلوا عزت اہلها اذلہ وَكَذَلِكَ يَفْعَلُونَ ارا بینیے لینزے میں ان الملوک بینی سرارے آنا شیرے بری سرا اذا دخلوا قریتا یوات یواتو جو تجو نینیا دکو وے میں تائی میں کھائی میں تائی بائی میں سوئیں افسدوها ایلی جو بالو بے کسیبے بالو بے لے بھائی کسیبے اسرائیل فلسطین کو دیمو امیانی کسیبے گبائے بہینیے یازمینی ہوئے چیچی نو پائے سویا لیے تمائی گاؤنی ہوئے چیچی دنیا ہوئے بھی سوئے مالو افسدوها فساد دو کلو کسیری انگائی لو وجعلوا عزت اہلیها اذلہ بیدوائیں دنیا پینے کلو دے ایری ماں شیرے عزت دیکھے بہتی شیرے لے وہ اذلہ نہیں پاوا ہم لوگ لے دے پوچھو لے دے پینے لے ارا بہیے لین پینے چھیمبو ماں اچھے کھانا وَقَذَلِكَ يَفْعَلُ جمعہ قرآن میں اللہ سمجھ دکھے میں درو ڈیک ٹائم میں لو درو ڈیک ٹائم میں لو بعد ہم لوگ ڈیک بہیے سراغا چنا اگنا پیوت لو دنیا میں جو بیٹھو درو اللہ اوچو میں چھینے نا اور اللہ دنیا میں چھینے دھارے جو بیٹھو سراغا اکا نے اللہ چھینے ہو دے نا دنیا میں اللہ چھینے دھارے جو بیٹھو سراغا آلو اکا نے انہیں چنرو گبا میجی لے بے اکا نے اور اکا نے اللہ چھینے دھارے قوما درو یا دھارے آنا درو یا دھارے سیدھے نہیں تچار لے دے یا ہوئے درو بابے دوام لیمنے پہ بابے دوام لے بھائی لیمنے پہ دو اور تچار لے دے میو کو یہ لو میلو تھیارے آلو بالوا پینے یا بالوا لے بھائی پینے یا فرعون بنی اسرائیل کا میرے یوچارے آلو بالو تک بھائی جاؤں تک تو یہ بونارے گا ہولائی بنی اسرائیل ما یوچالے تیاو قومے اری یوچالے کو اچھے کامیو میں آنا لمے چھے میں جیسی میں سرو اینا چھے ما چاولو ویرے یوچالے
တွေအားလုံးဘာလို့ပြတက်ပြအဲ့တော့အလ္လာဟ်ချီးမြှင့်တဲ့ရုပ်ဝတ္ထုပိုင်းဆိုင်ရာနေမတ်ဆိုတာကအကန့်အသတ်နဲ့အလ္လာဟ်ချီးမြှင့်တယ်ဒီဘယင်ဆိုတာကရုပ်ဝတ္ထုပိုင်းဆိုင်ရာနေမတ်ကိုအုပ်စိုးခွင့်ရတယ်ဒါကိုအလ္လာဟ်အကန့်အသတ်နဲ့ချီးမြှင့်တာတော့သူ့လက်ထဲကလွှင့်တခြားသူ့လက်ထဲပါမယ်တခြားသူ့လက်ထဲရောက်သွားရင်သူ့လက်ထဲမှာဒီကကြံဖို့မရှိတော့အဲ့တော့နောက်တစ်ယောက်လက်ထဲကိုမရောက်ဖို့အရေးအဲ့ဒီပခုံးကြီးရှင်မယ်လို့ထင်ရတဲ့အားလုံးဘာလို့ပြပြီးနေပြဘာလို့ပြပြီးနေပြဒီတဲ့ပုံပြီးတော့ပမာတွေကြားရလိုလားပါဘဝင်းတွေမှာအများကြီးကြည့်လို့ရအဲ့တော့ဝကဒါလီကာယဖာလူဘယင်းဒီကသူတို့ရဲ့သွားရလမ်းကြောင်းကဒီတိုင်းပဲသူနဲ့ဆန့်ကျင်ဘက်နဘဝတ်ရဲ့လမ်းကြောင်းဘုရားရဲ့လမ်းကြောင်းလည်းပဲနဘဝတ်ရဲ့သွားရလမ်းနဘဝတ်ရဲ့သဘောတဘာဝကအဲ့လိုပေါ့နဘဝတ်ကတဏှာမှာသူတော်ဘုံရလာပြီဆိုရင်အဲ့ဒီမှာရှိတဲ့ဂုဏ်ကြီးရှိတဲ့သူတွေတိတ်ခါကိုထိမ့်မိတယ်နေပါနေတဲ့သူတွေကိုနဘဝတ်ကဘာလို့ဒီမြေတော်မြောက်ခေးမှပြီအဲ့ဒါနဘဝတ်ရဲ့လမ်းစဉ်ဘာကြောင့်လဲနဘဝတ်ဒီအလ္လာဟ်ချီးမြှင့်တဲ့ရူဟာနီနေမတ်ကိုအုပ်စိုးခွင့်ရနှလုံးသားအုပ်စိုးခွင့်ရနဘဝတ်ရဲ့လက်ထဲမှာအလ္လာဟ်ရူဟာနီနေမတ်တင်ပေးတာအဲ့ဒီရူဟာနီနေမတ်ဆိုတာအလ္လာဟ်အကန့်အသတ်နဲ့ပေးထားတာမဟုတ်ဘူးအဲ့ဒီရူဟာနီနေမတ်ကဘရောမှာကုန်ခန်းတယ်ဆိုတာမရှိဘူးဒီဘက်ကကျွန်တော်မြေတစ်ခွက်ပိုင်နေအဲ့ဒီမြေတစ်ခွက်နောက်တစ်ယောက်ကိုပေးလိုက်ကျွန်တော်ဘာဖြစ်သွားလဲလက်မဲ့ဖြစ်သွားဒါပေမဲ့နဘဝတ်အလ္လာဟ်ပေးတဲ့နေမတ်ကတော့အကြီးပဲကျွန်တော်နှလုံးသားထဲမှာအီမန်ရှိတယ်နောက်တစ်ယောက်ကိုကျွန်တော်ဒါဝတ်ပေးပြီးအဲ့ဒီအီမန်ကိုမျှဝေလိုက်လို့နောက်တစ်ယောက်အဲ့ဒီအီမန်ကိုရသွားရင်ကျွန်တော်အီမန်ကုန်သွားမယ်ကျွန်တော်ရှိမှလည်းကြံခဲ့တယ်နောက်တစ်ယောက်လည်းရသွားအဲ့တော့နဘဝတ်ကိုအလ္လာဟ်ပေးထားတဲ့နေမတ်ကကုန်သွားမှာဘရောမှာကြောက်စရာမလိုအဲ့ဒီပုံမှာနဗီတွေတအားသဘောထားရှိတယ်နဗီတွေရဲ့သွားတဲ့လမ်းစဉ်ဒီဖိနှိပ်မှုကနေလုံးဝကင်းစင်နဗီသွားတဲ့လမ်းစဉ်ဒီဖိနှိပ်မှုကနေလုံးဝကင်းစင်ပမာအဖြစ်သမန်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်မက္ကာမှာဝေးမက္ကာမှာသက်တော်40ဒီနေ့သမန်တော်ရဲ့ဘဝဘလောက်အပြည့်ကင်းစင်လဲဆိုရင်အဲ့ဒီဝေးတဲ့နေရာနေအသက်40ပြည့်တဲ့အထိမက္ကာကလူတမန်တော်နဲ့ပတ်သက်ပြီးပြစ်ချက်တစ်ခုထောက်ပြစရာရှိလူကြီးကူငယ်အယုတ်အလက်အညံ့မရွေးအားလုံးတမန်တော်ကိုလက်ခံဘလောက်ဒီတမန်တော်ကိုလက်ခံလဲဆိုရင်တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်ရဲ့မဲ့ထားတဲ့မုဟမ္မဒ်ဆလ္လာလာဟ်အလိုင်းဝါဆလမ်တမန်တော်ကိုမုဟမ္မဒ်ကိုနာမည်တော်ကိုင်ကိုအမီသစ္စာချင်းဆိုပြီးတော့ချစ်စလုံးတဲ့တမန်တော်ကိုခေါ်ဒါပေမဲ့သက်တော်40ပြည့်တဲ့ဘယ်နေ့တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်နဘဝတ်ရတယ်အဲ့ဒီနေ့ကနေစပြီးတမန်တော်ကိုဒုက္ခပေးတာ73နှစ်လုံးတမန်တော်ဒီတိုင်းအလကားမနေရအောင်တမန်တော်ကိုကိုယ်စိတ်နှလုံးသုံးပါလို့ရအောင်ဒုက္ခပေးတမန်တော်ကိုနောက်ဆိုရအယူဆိုပြီးတော့တမုတ်ကြောကဆရာဆိုပြီးတော့ဆွဆွဲတွေးတိုးပြောက်ပေးတဲ့လူဆိုပြီးတော့တမန်တော်ကိုပြောဆိုကြတမန်တော်သွားတဲ့လမ်းမှာစူးရိခင်းနဲ့အမိုက်တွေကောင်းပေါ်ပြစ်ချတမန်တော်စိတ်သားလို့ကလုံးပူတွေတမန်တော်ရဲ့ကြောပေါ်ကိုတက်တမန်တော်ရဲ့လေဘေးမှာစောင်းဖို့တင်ပြီးတော့မှဆွဲပြီးတော့တမန်တော်ကိုလုတ်ချမှုတိုးတာတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်မှာအီမန်တဲ့ဆွာဘာတွေကိုရပြမရှိအောင်ဒုက္ခပေးနောက်ဆုံးပေးတဲ့ဒုက္ခကလွန်သွားပြီးအတိုင်းအတာနဲ့လွန်သွားပြီးဆက်လက်ပြီးတော့ဒီဟာကိုခံစားဖို့မဖြစ်နိုင်တော့တဲ့အချိန်အလ္လာဟ်ကဆွာဘာတွေကိုလည်းဟိဂျရတ်တို့ကိုအမိန့်ပေးတယ်တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်ကိုလည်းဟိဂျရတ်တို့ကိုအမိန့်ပေးတယ်အဲ့ဒီဟိဂျရတ်တို့ကိုသွားနေတာတော့မှတမန်တော်ကိုအရှင်ရအတေရကလုံးအကောင်တရားဆုချမယ်ဆိုပြီးတော့တမန်တော်မြတ်ကြီးဆလ္လာလာဟ်ကိုဖမ်းဝရမ်းထုတ်ခဲ့နောက်ဆုံးမဒီနာကိုရောက်ပြီးတဲ့နောက်ပိုင်းမှာလည်းပဲဘဒရ်ကိုလာပြီးတော့ကျူးကျော်စစ်ဆင်နွှဲတယ်ဘဝတ်မှာလာပြီးတော့ကျူးကျော်စစ်ဆင်နွှဲတယ်ခန္ဓာမှာလာပြီးတော့ကျူးကျော်စစ်တဲ့အချိန်ကြီးအခါကဆင်နွှဲမက္ကာမှာလည်းဒုက္ခပေးတယ်မဒီနာမှာလည်းပဲရပြန်မရှိအောင်တမန်တော်ကိုအေးမနေအောင်တမန်တော်ကိုအချိန်ကြီးအနီးနီးလာပြီးတော့ဒုက္ခပေးနောက်ဆုံးတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်တ
hijrat လုပ်ပြီးတော့10 နှစ်မြောက်မှာတမန်တော်မက္ကာကိုအောင်မြင်သိမ်းပိုက်ခဲ့အဲ့တော့မက္ကာတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်မက္ကာကိုသိမ်းပိုက်ဖို့သွားနေတယ်မက္ကာဇဟရမ်ဆိုတဲ့နေရာနာရောက်လာတယ်အဲ့ဒီအချိန်မှာဘလူကိုကြုံလဲဆိုတော့မက္ကာကလာတဲ့အဘူဆူဖီယန်ကိုကြုံအဲ့ဒီတော့ကဟဇရတ်အဘူဆူဖီယန်ရဒီအလာဟ်အန်ဆိုပြီးတော့ခေါ်လို့မရတယ်ဘူးအဲ့ဒီတော့ကအီမန်လက်မခံနိုင်ဘူးအဘူဆူဖီယန်ဆိုတာကတော်ကြီးကျယ်တဲ့အစ္စလာမ်ရဲ့အဲ့ဒီတော့ကရန်သူမဒီနာကိုကျူးကျော်စစ်ဆင်နွှဲတဲ့စစ်ပွဲတွေမှာစစ်ကူးစီးချုပ်တင်တဲ့အမြဲတမ်းပါလာတဲ့ခေါင်းဆောင်နောက်ဆုံးမက္ကာကိုတမန်တော်တိမ်ဖို့ချီတက်လာပြီးတမန်တော်နဲ့ဆဟာဘာပေါင်း1000ပါတယ်နောက်တဲ့ရွေးစရာလမ်းမရှိတော့ဘူးသူရဲ့နှလုံးသားမှာလည်းပဲတမန်တော်ရဲ့အချစ်ဝင်သွားပြီးအီမန်ကဝင်လာတဲ့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ပေါ်မှာအီမန်ယူလိုက်တကယ်တော့တလုံးတော့ကပေးခဲ့အဲ့တော့အဘူဆူဖီယန်ဆိုတာကမက္ကာမှာတကယ်ခေါင်းဆောင်အဲ့တော့ဘယင်းရဲ့လက်တင်အရဆိုရင်ဝါဂျအလူအအစ္စတာအာလီဟာအဇစ်လာတကယ်ဂုဏ်ကြီးရှိတဲ့လူတွေအားလုံးအညွန့်ပါလို့ပြရမှာချိုးပြရခေါင်းပထောင်နိုင်အောင်ချိုးပြရဒါပေမဲ့အဘူဆူဖီယန်ကမက္ကာမှာတကယ်ခေါင်းဆောင်အဘူဆူဖီယန်အီမန်ယူပြီးတော့ဟဇရတ်အဘူဆူဖီယန်ရဒီအလာဟ်တအာလာတခင်ဖြစ်ပြီးတဲ့နောက်ပိုင်းမှာတယောက်ကတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကိုရှောက်တင်နေယာရဆူလလာအဘူဆူဖီယန်ကမက္ကာရဲ့ခေါင်းဆောင်ဖြစ်တဲ့သူကဂုဏ်သိက္ခာရှိမှုကိုလိုလားတယ်အဲ့တော့သူ့အတွက်ဂုဏ်သက်စေမဲ့အရာတစ်ခုလောက်အမှတ်သားတစ်ခုလုပ်ပေးပါဆိုတော့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကြီးညာတဲ့မန်ဒခလာဒါရာအဘီဆူဖီယန်ဖဟူဝါအာမင်ဘယ်သူဟာအဘူဆူဖီယန်ရဲ့အိမ်ထဲကိုဝင်မလဲအဲ့ဒီလူငိမ့်ချမ်းသာဝင်ကြောင်းအဲ့တော့တကူမထာမှာကမက္ကာမှာရှိတဲ့လူတွေအားလုံးဒီလက်ထိုးထိုးမလွယ်တမန်တော်နဲ့ဆဟာဘာတွေကိုဒုက္ခပေးခဲ့မက္ကာမှာရှိတဲ့လူတွေလက်ထိုးထိုးမလွယ်အားလုံးတရားခံတယ်မက္ကာမှာရှိတဲ့လူတွေလက်ထိုးထိုးမလွယ်အားလုံးပတ်ပတ်ဆက်ဆက်ကိုခြေပုံးကြီးခံထိုက်တဲ့လူတွေမက္ကာမှာရှိတဲ့လူတွေအားလုံးဒီလက်ထိုးထိုးမလွယ်ပြင်းပြင်းထန်ထန်အေးအေးယူခြင်းခံထိုက်တဲ့လူဒါပေမဲ့တစ်ဖက်မှာတမန်တော်အဘူဆူဖီယန်ဟဇရတ်အဘူဆူဖီယန်ရဒီအလာဟ်တအာလာတခင်ရဲ့ဂုဏ်သိက္ခာကိုမြင့်မေးတဲ့အဘူဆူဖီယန်ရဲ့မန်ဒခလာဒါရာအဘီဆူဖီယန်ကောဝါအာမင်အဘူဆူဖီယန်ရဲ့အိမ်ထဲကိုဝင်တဲ့လူငိမ့်ဝင်ရမယ်ဆိုပြီးတော့တစ်ဖက်မှာဟဇရတ်အဘူဆူဖီယန်ရဲ့ဂုဏ်ကိုမြင့်မေးတဲ့နောက်တစ်ဖက်မှာမိမိရဲ့ရန်သူတွေကိုတမန်တော်ခွင့်လွှတ်ကြောင်းကြေညာခဲ့ဒီအဘူဆူဖီယန်ရဲ့အိမ်ထဲကိုဝင်ပြီးတော့ကိုလိုဝင်းမဲ့တွေကတေချာပေါင်းရန်သူတွေဖြစ်တေချာပေါင်းတမန်တော်ကိုဒုက္ခပေးခဲ့တဲ့တေချာပေါင်းသူတို့ကိုကွက်ပြရမယ်အရေးယူရမယ်ဒါပေမဲ့တမန်တော်သဘောထားရှိတယ်နဗီရဲ့လက်စင်ဒီရာမတ်ပေါ်မှာအခြေခံတယ်ဖိနှိပ်မှုပေါ်မှာအခြေမခံဘူးဖေးမှကုညီမှုပေါ်မှာအခြေခံတယ်စာနာထောက်ထားမှုပေါ်မှာအခြေခံတယ်ခွင့်လွှတ်ခြင်းပေါ်မှာအခြေခံအဲ့တော့တမန်တော်ကျင့်ကြတယ်မန်ဒခလာဒါရာအဘီဆူဖီယန်ဖဟူဝါအာမင်ဘယ်သူကအဘူဆူဖီယန်ရဲ့အိမ်ထဲကိုဝင်လဲအဲ့ဒီလူငိမ့်ခွင့်ရအဲ့ဒီခါမှာတယောက်ကရှောက်တင်တယ်ယာရဆူလလာမက္ကာမှာကိုရောအေးဝမ်းမဲ့သူတွေကတရားခံတွေကအများကြီးတစ်မျိုးလုံးနီးပဲအဘူဆူဖီယန်ရဲ့အိမ်ထဲမှာသူဘယ်လောက်ဆန့်မှာလဲအဘူဆူဖီယန်ရဲ့အိမ်ထဲကိုဝင်သူငိမ့်ခွင့်ရသွားပြီဆိုတော့ကျန်တဲ့လူတွေအေးယူမှာကျန်တဲ့လူတွေအသက်ခံရမှာဘယင်းဆိုရင်တမန်တော်ဘယင်းဆိုရင်တတ်မယ်လို့ပြောမှာဒါပေမဲ့တမန်တော်နဗီဖြစ်တဲ့နဘွတ်ရဲ့လမ်းစဉ်ပေါ်စောင့်နေတဲ့အဲ့တော့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ရှင်းရတဲ့မန်ဒခလလ်မစဂျစ်အလ်ဟရာမဖဟူဝါအာမင်ဘယ်သူဟာမစဂျစ်အလ်ဟရာမနဲ့ကိုဝင်လေအဲ့ဒီလူငိမ့်ဝင်ရအဲ့တော့မစဂျစ်အလ်ဟရာမဆိုတော့အခုကတော့အကြီးကြီးပဲအဲ့ဒီတော့မစဂျစ်အလ်ဟရာမတည်တည်လေးအဲ့တော့ရှောက်တင်တဲ့သူကရှောက်တင်တဲ့ယာရဆူလလာမစဂျစ်အလ်ဟရာမထဲမှာလည်းမက္ကာကလူတွေဘယ်လောက်သွားဆန့်မလဲဘယ်လောက်ဆန့်မလဲအဲ့တော့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်နဲ့မန်အဂလကဘာဘဟူဖဟူဝါအာမင်ဘယ်သူဟာကိုယ့်အိမ်တကားကိုပိတ်ပြီးနေမလဲအဲ့ဒီလူငိမ့်ခွင့်ရအိမ်ထဲဝင်ပြီးတော့ဘာမှရှာဖို့ရှိအိမ်ထဲမှာဘာပဲရှိရှိကိုယ့်အိမ်ထဲမှာကိုယ်တကားပိတ်ပြီးနေတဲ့လူငိမ့်ခွင့်ရအဲ့တော့မက္ကာမှာတနည်းအားဖြင့်ဆိုရင်အားလုံးလူငိမ့်ချမ်းသာဝင်ရပါဆက်ပြီးတော့ကျင်းကြတယ်တဝူတယောက်ကများရင်ဆိုင်မှုထွက်လာတယ်ဒါပေမဲ့အာမတန်တော့ထွက်ပြေးတယ်ဆိုရင်တမန်တော်ဆ
Sawari Umar, Fakire, now Malay, little Nitana will be. Yes, I'm Mulari, a single young body, a say young Viloma, Amatano, Ruti Dore, Fakir, Timiano, Gurulone, Tamano Mene, but who are Lenin Talent, and who are Nitana, when Kabama, Kobo, and then Allah says, Sunine, Chibu, Doka, Bigade, Miyabu, Pretty Matawe, Tegera. Generally, the boy became Jibulosin, someone of your team, Sallallahu Alaihi Wasallam, the Baba Sigate, Tariq, Tamai Masha, Salu, Nabuatka, Rahmat Poma, a chicken, and Nabuatka, Kayuna Poma, a chicken. Oh, look up, Brigade, Alu, the one of your team, Sallallahu Alaihi Wasallam, Quiloke, the man of Makabu Dane, Kabae Togumre, Kaba with John or Ewan. Buddha Bushene, Tamano Namaspade, Piro Piantoro, a Pima, the Cheluma, Tamano, Luka Brigade, Alu Yauni, Tamano Basu Chamalesra, so to take in Alu Saumidare, Tamonami Sallallahu Alaihi Wasallam, La Tasriba Alaykum Yaw. Yusuf Alayhi Salam, create ye go a yene who fellow Tamonoga, Maka, Tamio, Peloke. Yusuf Alayhi Salam ni korega Yusuf Alayhi Salam ko yere ne ma tha kera takhu welo kera now bama maloke Makkah ka de tamon me ji sallallahu alaihi wasallam ko ke paum nya do dukha be kera ab me tamon me ji sallallahu alaihi wasallam piye gayuna ko pyare la tasriba alaikum yaw ine meno ne pattabi atti pe mo twe ye yu ko we ji be meno lokere lokye din ne pattabi Kitty, also who don't know Loma, Alu Quillut, Alu Quillut, Alu China Vidoro, the Monamedi Sallallahu Alaihi Wasallam, Kaba Anthony Amala, Loma, highlighted, Kaba Bibiro highlighted, the Manoe Sema Usman Saibiyao, the Manoe Sema Usman Saibiyao, Eri Usman Saibi Sura, Badule Sura. Iwakia Biomi Dinito City, yeah. Usman Sabi Sura, Tamanamedi Sallallahu Alaihi Wasallam, Makagani, Madina, who Hijrat Dukhanima, Kabaye Tokan, Mutual Lipsit. Usman Sabi got Kabaye Tokan, you are Kabaye Tokan, Missy, and you are Mutuali. Kaba, we talk on a good year when you are Ibadat Dukhane, talk to him, Bema, to the bottom of Lumia. Aratamani Sallallahu Alaihi Wasallam, Makagani, Madina who Hijrat Dukhani, Makagani, Madina who Hijrat Dukhanima, Kaba Ulare, now so Nine Kaba, Tawablo, Yenemar Toromachim, Makagal, Duka, Peru, Makabu, Supa, Tuamera, Tuaniara, Ikaba, Utamano, Mokwane, Saint Emma, Toro, Kanzaniare, Chini, Machini, Toro, Chiqueni. Tamanami Sallallahu Alaihi Wasallam also knows that Tawaf Lode, Loki Doro, Anima, Usman Saibiga, Akuna Tamano, Tiny Niama, La Tiny, Tortula de Mashide, Tamano, Usman Saibi, Tamano, Ashima, Laya de Niama, Tamano, yet, Yapilo Yore, Saibi, now Kaba, the Canal of Pembe, and the Master Narakata of Patch. Kaba, the Canal of Pembe, and the Master Narakata of Patch. Sabi ay loman na lunare ma iman machine. Nabuat ya azmat cinte na lunare ma machine. Siro sabi ga ci. Siro mela ko kabare ko milo thai. Ko kabare ko maspa. Melo harwe buddhi ko sogat. Melo harwe bab dadari lansing suno de. Lowa kabare pe mo ena. Toro tite khaga tamano ubyo tamanami sallallahu alaihi wasallam toro yu churu ne thabore shaibi khana be ngo daga mo ni khana ma namas narakat be kha shaibi tore namyole ne me bala be be ga ko be bo shi tamanami sallallahu toro se ko pyo dwar shaibi ko tamano byo shaibi ye chain the chain yaula Any tema, main time in any other, not time.
မင်းကင်လာတဲ့တော့ငါလက်ထဲမှာရှိငါမတ်တရတဲ့နေရာမှာမင်းပြန်ရက်ဒီနေ့ငါမင်းစီကနေရိုးကျိုးကျိုးနဲ့တော့တောင်းလို့အဲ့ဒီနေ့ကျရင်မင်းကစီကနေရိုးကျိုးကျိုးနဲ့တော့ပြန်တောင်းအောင်အဲ့ဒီနေ့ကျရင်မင်းအခြေအနေဘယ်လိုရှိလဲသိချင်လိုက်ဒါပေမဲ့ဆိုင်ပြီးကတမောတော်ကိုနဗီလို့လက်မကောင်နဘွတ်ရဲ့အစပတ်မရှိတော့ဘာမှနားမလဲသူသိတာကငါမှအာနာရှိတယ်ငါမှပါဝါရှိတယ်ငါဒီကာဘာရဲ့ဖတူလီလက်ရှိဒီတော့ငါလက်ထဲမှာငါပြုသမျှအားလုံးကဒီဟာကဒီသွေးကသူ့တက်ထင်ကိုရောက်နေတော့ခေတ်စကားနဲ့တွေ့တမန်တော်ဖြစ်ပြီးတဲ့ဒါတွေအားလုံးစောင်းအိမ်မက်တွေပဲစောင်းဖို့မရှိဒီအိမ်မက်အကောင့်နဲ့ပေါ်လာဖို့လည်းရှိသောသမအဲ့တော့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်တို့ချိန်ပွဲပြီးတော့ကာဘာထဲမှာနမတ်နရကတ်ဖတ်ခွင့်မရဘူးတမန်တော်မဒီနာကိုဒီတရက်လောက်လာလိုက်တယ်ရှင်းနေတော့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်မကာကိုသိနေကာဘာရဲ့တော့တမန်တော်လက်ထဲရောက်လာတယ်တောင်းခိုင်းလိုက်တယ်တမန်တော်ကာဘာတော့ခွင့်နဲ့အထဲဝင်နဲ့နမတ်ဖတ်တယ်အပြည့်ပြည့်တဲ့အားလုံးကိုပြလို့ကြောင်းချိန်ရတယ်လူငယ်တဲ့ရှင်းနေကဆိုင်ပြီးထိုင်ခဲ့တဲ့နေရာမှာတမန်တော်ထိုင်တမန်တော်လက်ထဲမှာတော့ရှိလူငယ်တဲ့ရှင်းနေကတမန်တော်ရက်ခဲ့တဲ့နေရာကိုဆိုင်ပြီးရောက်လာတမန်တော်ရှိမှယူယူတူးတူးနဲ့ဒီတော့ပြန်တောင်းဘိုက်ကလေးတာမန်ကလေးတလုံးမှာတော့ဘူဝလီလုပ်ပြီးတောင်းတောင်းအရှင်းနေတာကာဘာရဲ့ဘူဝလီဆိုတာနေတဲ့ကြာဘူးတော့မဟုတ်ဘူးဒါပေမဲ့ဒီဟာမကောင်းတဲ့လက္ခဏာတော့ကွာအလ္လာဟ်ရဲ့အိမ်တော်ကိုတကယ်ခစ်မတ်လုပ်တယ်အလ္လာဟ်အိမ်တော်ကိုအကျိုးပြုတယ်အဒီနီယတ်နဲ့တော့ဒါကောင်းတာဒါဒီတိုင်းပြောပြဆိုလိုနေတဲ့သဘောကပလီကိုခစ်မတ်ရိုးရိုးဒီပလီတလုံးကိုဘိုက်တလာတစ်ခုကိုခစ်မတ်လုပ်ပေးရတယ်ဆိုတာတော်ကြီးကျယ်တဲ့နေမတ်အဲ့တော့ကာဘာဆိုတာကနမတ်ပေါင်းဒီမှာတစ်ချိန်ဖိုင်ဟိုမှာတစ်ချိန်ဖိုင်ဒီမှာအချိန်တစ်သိန်းလောက်ဖတ်တဲ့သဘောပြတာအဲ့တော့အဲ့ဒီကာဘာရဲ့ဘူတူလီဖြစ်ဆိုတာနည်းနည်းတော့ဘုံမှမဟုတ်တာအဲ့တော့ဆိုင်ပြီးမျောလေးချက်တော့မရှိဘာကြောင့်လဲတမန်တော်ကိုမတန်မရာဆက်ဆံတာသူဆက်ဆံထားတဲ့ပုံစံကဘလို့မှခွင့်လွှတ်ခြင်းတွေကမကောင်းဒါပေမဲ့ဘလို့လို့ဆိုတော့စူးစမ်းမယ်ဆိုင်ပြီးတမန်တော်ရက်ခဲ့တဲ့နေရာမှာလာရက်ပြီးတော့တမန်တော်စီကနေတော်တော်ကြီးကျူးကျူးနဲ့ဒီတော့တောင်းအဲ့တော့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကဆိုင်ပြီးကိုပြောတယ်ဆိုင်ပြီးမြို့မှာပြောခဲ့တဲ့စကားတွေမှတ်မိလွန်ခဲ့တဲ့10နှစ်လောက်ကပြောခဲ့တဲ့စကားတွေမှတ်မိယာရဆူလလာကျွန်တော်မှတ်မိအခုရဆူလဆိုတာသူလက်ခံကျွန်တော်မှတ်မိအဲ့တော့မင်းနဲ့ပတ်သက်ပြီးငါဘယ်လိုဆုံးဖြတ်ရင်ကောင်းမလဲမင်းပဲပြောမင်းနဲ့ပတ်သက်ပြီးငါဘယ်လိုဆုံးဖြတ်ရင်ကောင်းအဲ့ဒီကမှဆိုင်ပြီးကတမန်တော်ရဲ့နှလုံးသားကိုဆွဲပြီးတော့ကန်လို့လိုက်ပြောလိုက်တဲ့စကားတစ်ခုကအကွန်ကရီဝနဘီယွန်ကရီအကွန်ကရီဝနဘီယွန်ကရီငါကြုံနေရတဲ့လူကတာမန်ဖို့တကယ်ကိုမုံမြတ်လာတဲ့ညီကိုတော်တယောက်နဲ့ငါကြုံနေတယ်ဆိုင်ပြီးနဲ့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကညီကိုဝေးတော့ဘာလို့လဲဆိုင်ပြီးလည်းပဲကုရိုက်ရဲ့ခန္ဓာနဲ့ကတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်လည်းကုရိုက်ရဲ့ခန္ဓာနဲ့ကဒီသားစုဝင်တွေပဲကွဲတာခန္ဓာကအတူတူပဲမျိုးပါကုရိုက်မျိုးနဲ့အဲ့တော့ဆိုင်ပြီးပြောတယ်တခြားလူဆိုရင်တော့အမျိုးမျိုးအပြင်းထန်ဆုံးဆုံးဖြတ်မှတေးကြတယ်ဒါပေမဲ့အဲ့ဒီအရာတော့မင်းနဲ့ပတ်သက်ပြီးမမျောလင့်ဘူးယာရဆူလလာကိုရောနဲ့ပတ်သက်ပြီးကျွန်တော်မမျောလင့်ဘာလို့လဲကိုရောဆိုတာအကွန်ကရီတဘောရာကြီးတဲ့အရာရာကိုခွင့်လွှတ်နိုင်တဲ့လူတွေပေါ်မှာကောင်းကျိုးပြုနိုင်တဲ့ဒီကိုရောတယောက်ဖြစ်တဲ့ဝနဘီယွန်ကရီအဲ့ဒီတိုင်းမဲ့သဘောထားကြီးတဲ့တိခန့်နဲ့ခွင့်လွှတ်တဲ့လူတွေကိုကောင်းကျိုးပြုတဲ့နဗီတမန်တော်တစ်ပါးဖြစ်တဲ့ဒီလိုပုဂ္ဂိုလ်နဲ့ကျွန်တော်ကြုံနေရတာမှာတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ဖြစ်ပေးလိုက်အဲ့ဒီခါမှာတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကဆိုင်ဒီကိုရိုးတန်းနဲ့တော့ပြန်ပေးလိုက်တဲ့အလို့မလို့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ဆိုင်ဒီလက်ကျတော့ပေးတကယ်တော့ဒီဆိုင်ဒီတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ကိုနောက်ဆုံးနမတ်နရကတ်ဖတ်ခွင့်မပေးခဲ့ရိုင်းရိုင်းပြပြဆက်ဆံခဲ့ဒါပေမဲ့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်သိငယ်နေပြီနဗဝတ်ရဲ့လမ်းစဉ်ကိုစောက်တဲ့လူကဘရောမှပြီးနေတဲ့အလို့တိမ်ငယ်တဲ့လူကိုရင်ဝင်ထဲမှာသွေးပွေပြီး
တိမ်ငယ်တဲ့လူတွေကိုမြေတောင်မြောက်ပြီးစာနာမှုတွေအကျဉ်းနာတရားတွေပေးတယ်အဲ့တော့စိုက်ပြီးတိမ်ငယ်နေတယ်တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်စိုက်ပြီးလက်တွေတော့ပေးတယ်ပေးရင်နဲ့ထပ်ပြီးတော့စိုက်ပြီးကိုကျေးဇူးပြုလိုက်ဒါကြောင့်တန်မြတ်ကုရ်အာန်ထဲမှာအလ္လာဟ်မြတ်တခင်မိန့်ကြားတော်မူခြင်းဖြစ်တဲ့ဝအင်နကာလာအလာခူလူကင်အဇီမ်တမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်ကခူလူကင်အဇီမ်ပိုင်ရှင်ဖြစ်တယ်အလုံးတရားကြီးကျယ်တဲ့စိတ်ဓာတ်ပိုင်ရှင်ခူလူကင်အဇီမ်ဆိုတာခူလူကင်အဇီမ်ဆိုတာဘလို့စိတ်ဓာတ်ကိုပေါ်လဲဆိုလူတယောက်ကကိုယ့်ကိုမကောင်းတာလို့ရင်အဲ့ဒီလူကိုခွင့်လို့ရုံနဲ့မကောက်ထပ်ပြီးတော့အဲ့ဒီလူကိုပြန်ပြီးတော့ကိုယ့်ဘက်ကနေကျေးဇူးပြုခြင်းပြုတဲ့စိတ်ဓာတ်ကိုခူလူကင်အဇီမ်လို့ခေါ်တယ်အခုဒီမှာတမန်တော်ရှိုက်ပြီးကိုခွင့်လို့ပြီးတော့တော့ပြန်ပေးရုံနဲ့မကောက်ခူလူကင်အဇီမ်ရဲ့စိတ်ဓာတ်ပိုင်ရှင်ရဲ့သုံးသပ်တိုင်းဒါကတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်ရဲ့ထူးခြားမှုအလ္လာဟ်မြတ်တခင်ခူလူကင်အဇီမ်နဗီတွေထဲမှာတမန်တော်မြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်တပါးလေးကိုရှင်းပြခဲ့တာတမန်တော်မြတ်ဆလ္လာလာဟ်အလိုင်းဝါဆလမ်ရှိုက်ပြီးရဲ့တဲ့ပေါ်ပေးနဲ့မိန့်ကြားတဲ့ရှိုက်ပြီးတဲ့ဒီတော့ကကိယာမတ်အထိမင်းရဲ့လို့တော်ဝင်ရဲ့လက်ထဲမှာပဲရှိဘယ်ထိလဲဗျကိယာမတ်အထိရေရောတန်တန်ပေးလိုက်ရင်တော့မှဒီတော့ကအချိန်မီကွယ်လွန်သွားရင်နောက်တစ်ယောက်လက်ထဲရောက်နိုင်ဒါပေမဲ့တမန်တော်ကျေးဇူးပြုလိုက်တယ်ဒီတော့ကမင်းလက်ထဲမှာနေမဟုတ်ဘူးမင်းတည်သွားရင်မင်းရဲ့သားတည်မင်းရဲ့မိကိယာမတ်အထိမင်းတို့ဆိုင်ပြီးရဲ့ခံစားရဲ့လက်ထဲမှာပဲဒီတော့ရှိအဲ့ဒါနဗဝတ်ရဲ့လမ်းစဉ်နဗဝတ်ဆိုတာကတိမ်ငယ်နေတဲ့လူတွေဘာလို့လဲပေးပွေပေးတယ်ကျင်နာမှုတွေပေးဒီနေ့ကျွန်တော်တို့စိတ်သက်ကြဒီနေ့ကျွန်တော်တို့တိမ်ငယ်နေတယ်ဆိုရင်ကျွန်တော်တို့ကိုတကယ်မေတ္တာတွေဘိမနာပေးနိုင်တာဘယ်လိုပဲပေးနိုင်နဗီပဲပေးနိုင်တယ်နဗီရဲ့လမ်းစဉ်ရှောင်းရင်ကျွန်တော်တို့အဲ့ဒီချစ်ပေးပွေမှုတွေရမယ်အကျဉ်းနာတရားတွေရမယ်ဒါကောင်းထဲမှာကျွန်တော်တို့ထည့်တာခုနှစ်တက္ကရာတွေကျွန်တော်တို့ကိုဘာမှမလုပ်ပေးနိုင်ဘယ်ကျွန်တော်ကသဘောပေါက်2014ပြီးသွားရင်2015တောင်ပြီးသွားဘာတွေကြီးပဲလာခုနှစ်တက္ကရာတွေကျွန်တော်တို့ဘာမှမလုပ်ပေးနိုင်ဘယ်သူမှဘာမှကျွန်တော်တို့ကိုမပေးခွင့်ပေးနိုင်ကျွန်တော်တို့ကိုတကယ်လုပ်ပေးနိုင်တာကသမဏမြတ်ကြီးဆလ္လာလာဟ်အလိုင်းဝါဆလမ်ပြီးခဲ့တဲ့နဗဝတ်ရဲ့လမ်းစဉ်အဲ့ဒီလမ်းစဉ်ကိုရှောက်ကျွန်တော်တို့လူချင်းနဲ့မေတ္တာခြင်းငွေကျွန်တော်တို့ရအဲ့ဒီလမ်းစဉ်ကိုရှောက်ကျွန်တော်တို့လူချင်းနဲ့မျှတမှုရအဲ့ဒီလမ်းစဉ်ကိုရှောက်ကျွန်တော်တို့လူချင်းနဲ့အေးချမ်းမှုရအဲ့ဒီလမ်းစဉ်ကိုရှောက်ကျွန်တော်တို့လူချင်းနဲ့ဖိနှိပ်မှုလုပ်ခြင်းကိုအလ္လာဟ်ကျွန်တော်တို့ကိုရှင်းပြအလ္လာဟ်ရှင်တဲ့လက်ခံပါ